चमा कनौ तम जीवारिया भाई तीट मथा तिंग नमो बौधाया तैतन नमो बौधाया तैतन नमो बौधाया तैतन यशमे नानाई सीता कौंडो नंदा सचावला नंदा तटवारु वियं खते निजावासे दोदा खते निजावासे सिंह खते निजावासे नलों सेवा इचं जावासे आओ यह नई शिक्षा कुंडो ठावों चे अनंदा सजावला अपे बोना अनंदा तटवारु वियं खते निजावासे दोदा खते निजावासे सिंह खते निजावासे नलों सेवा इचं जावासे अथ यह नई शिक्षा कुंडो ठावों चे अनंदा सजावला अनंदा नजमारु वियं खते निजावासे दोदा खते निजावासे सिंह खते निजावासे नलों सेवा इचं जावासे जनी चायाव लाचा कुंडो तमामे स्वी पांडु ने इनेम ये इधे तावे शिक्षा कुंडो नी अम पोगो पांडु तीले वियं खते नी जावासे दोदा खते नी जावासे सिंह खते नी जावासे नलों सेवा इचं जावासे दादू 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 हम इसे नया मिला वासे मिला नमः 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 हम इसे नया कोई जमा जी से इच्छा ना जी ने पिसों बासे से श्यामाले से ही श्यामाले से श्यामाले से मारी पी दो मारी दुया श्यामाले पी वाला दी हम इसे नया पी दो सीने पी दो यहाँ से सीन ओ ओके वाह हम इसे नया खनाली नो जमा खनाली वाह जमा कोमित कौन ไม่ใช่ทำไมไม่ใช่เนี่ยเรามีคนรีดตัวอย่างเนาะมีคนรีดตัวแล้วไม่ปรากฏก็ยังมีแบบที่แบบส่วนแล้วไม่ปรากฏจะมาสนิทไปเยอะไปหมดเนาะอะไรนะสนิทไปเยอะไปจังเลยแต่ว่าทีนี้มีคนรีดตัวอย่างทำไมไม่ใช่เนี่ย โอ้ยังมันนุ้ยเว้ยเนี่ยดีใจรีบไปมีจีเมย์เนาะ कामों को तो भी नहीं है ना तो मामी सुनिए कामों को तो भी नहीं ना हमारे मिमी जाओ या आता को तो खोगे पेवे जिम्मू दी रे मिमी कामों को तो ले अरे अलविदा मिमी के लिए सुनिए तो मामी सुनो मिमी लड़लो किने लाभुलो तो मार्च मारे ना मकिने लाभुलो पाबुलो सरो ये पाम कबू ने साने ने सही ने क कामु कुदो पियूपी ना मारे मिमी जाओ अजातो कुदो अपोगो पेवे जी म्यूडी ने मिति कामु कुदो कम चितले पुण्य क्रिया वो तो जेवारी आली तो हमें सीखना तानो नू मरना तो हमें सीखना ओके अरार
ဟွာလေကျွန်မတာရုံနုမောဒနာဆိုတာဒါဘာသာပြန်လိုက်တာလေကျွန်မပုံသာနာပါဆရာမပုံညာကရိယာဝတ္ထု10ပါးထဲမှာလေအခုကျွန်မကဓမ္မမရှိတော့အဖြေမပြောဘဲနဲ့ဟိုအဖြေမပြောဘူးဓမ္မမရှိတော့ပုံညာကရိယာဝတ္ထု10ပါးကိုရှာထားလိုက်ရှာထားလိုက်ကျွန်မကျွန်မကျွန်မရှာတော့ရှာပြီကျွန်မမရှိလို့စာမျက်နှာပြောပါဦးစမ်းနေလို့ရှာလို့နော်တစ်တစ်နှစ်โอเคတစ်တစ်နှစ်နော်တစ်တစ်နှစ်ဒီကျွန်မတော့တစ်တစ်စင်အဲ့တော့ဓမ္မမရှိเนี่ยဒီအခုဓမ္မမရှိလို့အားလုံးဒီပုံညာကရိယာဝိတုဆေပါကိုကြည့်ပဲနေလိုက်နော်ကြည့်နေလိုက်ကျွန်မအဲ့ဒီမေးခွန်းကိုမေးမှာမေးလိုက်ရင်ဘာလဲလို့ဓမ္မမရှိလို့ကအခုချိန်မှာကြည့်ပြီးတော့ပြေခိုင်းတာမိကုံးရဲ့မိကုံးကိုကျွန်မပြောပြမယ်နော်ကောင်းမှုကုသိုလ်တဲ့ပြုတ်ပြီးတဲ့နောက်မှာတဲ့တတိချာချာမိကုံးကိုနားထောင်မယ်နော်ကောင်းမှုကုသိုလ်ပြုတ်ပြီးတဲ့နောက်မှာမိမိရောက်အပ်ရပ်အပ်တော့ကုသိုလ်အဖို့ကိုအိဝေချင်းမျိုးဒီညီတိကောင်းမှုကုသိုလ်ကံလေတဲ့ပဋိဒါနပဋိဒါနပဋိဒါနဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါနော်ဓမ္မမရှိနေဟုတ်ပါလေပဋိဒါနပါပဋိဒါနပါနော်ဟုတ်ပါလေဟုတ်အဲ့တော့နောက်တစ်ခုကပါလဲဆိုရင်အဲ့လိုလေးပေါ့ဒီပုံညာကရိယာဝတ္ထုဆယ်ပါလို့လေကျွန်တော်ဓမ္မမရှိလို့ဒီမှာချက်ထားလို့ပြောသေးတယ်နော်ချက်ထားပါနော်အဲ့ကျန်ဒီအဲ့လိုလေးတွေဖောက်ပြီးမေးတတ်တယ်လေနော်ဟုတ်ကဲ့နောက်တစ်ခုကအဲ့ဒီကံရဲ့အကျိုးပြရာပုံကဘယ်မှာဖြစ်ဖို့လဲနော်အဲ့ဒီကံရဲ့အကျိုးပြရာပုံကိုအားအားလျော်ဆိုအပြီးကြီးနဲ့တတ်မှတ်ပြအောင်ပါဓမ္မမရှိဘူးဟာအဲ့ဒါပါလို့ဆိုတော့ကျမပဲဖြည်ပြီကျမမရှိလို့မဖြည်နိုင်တော့ဘူးဒါဘာကိုပြောတယ်လဲဆိုကျမမိကုံးကိုဖတ်ပြမယ်တိတိကျကျနားထောင်ပြီးပါနော်ဂျင်းကန်ရဲ့အကျိုးပေးရဘုံဘုံလီတဲ့နော်ဘုံတို့ကိုလဲတဲ့ဂျင်းကန်ရဲ့အကျိုးပေးရဘုံဆိုတာအဲ့ဒီပဋိဒါနရဲ့အကျိုးပေးရဘုံဘယ်ဘုံဖြစ်မလဲကာမတုပ္ပတိခုနှစ်ဘုံကာမတုပ္ပတိခုနှစ်ဘုံကာမတုပ္ပတိခုနှစ်ဘုံဟုတ်တယ်ဟုတ်တယ်ဟောပါတယ်နော်ဓမ္မမိတ်ဆွေများအခုချိန်မှာဟိုရှေ့ကပြောခဲ့တဲ့စကားကိုပဲသင်ပြောရမှာပဲကြည့်ပြီးလဲကျင့်တတ်ပါတယ်နော်အလွတ်ပြင်းလဲပို့ပြီးတော့သဘောကျပါတယ်နော်အလွတ်ပြင်းပို့ပြီးတော့ကိုကြိုက်ပါတယ်ကြည့်ပြီးလဲဆိုလဲကျင့်တတ်ပါတယ်ဓမ္မမိတ်ဆွေများရဲ့အဲ့တော့ဒီကာမအောင်ပဋိဒါနဆိုတော့ကာမကုသိုလ်မဟုတ်ဘူးလားဟုတ်တယ်မဟုတ်လားကာမကုသိုလ်ဒီကာမကုသိုလ်ဖြစ်တဲ့အတွက်ကာမကုသိုလ်ဘုံရောက်ရအရက်ဒီကာမတုက္ကတိကာမကုသိုလ်တွားရအရက်ဒီကာမတုက္ကတိခုနှစ်ဘုံပေါ့ဟုတ်တယ်မလားနော်အဲ့တော့သူကထပ်ပြီးမေးထားသေးတယ်ထပ်ပြီးတော့ဒါအားလျော်စွာဖြေရမှာနော်အခါအားလျော်စွာလေအခါဆိုတာလေဓမ္မမိတ်ဆွေများပုဝတိအခါပဋိသင်္ဍိအခါပုဝတိအခါကိုပြောတာလေနော်အဲ့တော့ပြန်ပြောမယ်ကာမတုက္ကတိခုသတိဒါနရဲ့အဲရောက်လာပုံဒီဓမ္မမိတ်ဆွေများကာမတုက္ကတိခုနှစ်ပုံအတော့ဘယ်လိုပြောမလဲဆိုရင်ဟိုဘာအဲ့ဒီဆိုင်ရဲ့အကျိုးပေးရကိုမိမိရောက်လာအခါနဲ့ပြောရမယ်ဆိုရင်ဒီကနေ့ခါမှာကာမတုက္ကတိခုနှစ်ပုံမှာလို့ပြောတယ်အခါလို့သူကပြောတာဟုတ်အခါကိုမေးထားတယ်အဲ့တော့ဒီဆိုင်ရဲ့အကျိုးပေးရဘုံတို့ကိုလည်းအခါအားလျော်စွာပဲနော်အခါအားလျော်စွာအတိအကျကိုသတ်မှတ်ပြရမယ်တဲ့အတိအကျဆိုတဲ့အခါအားလျော်စွာအခါတစ်ခုရဲ့လားအတိအကျလို့ပြောတာလေနော်အဲ့တော့ပဋိသင်္ဍိအခါဘယ်လိုဘယ်ကိုရောက်မလဲကာမတုက္ကတိခုနှစ်ပုံကိုရောက်မယ်ဟုတ်ပြီနော်ဝတိခါမှာဆိုလို့ရှိရင်ဒီမှာဟိုနည်းဇာတိပြကြတယ်လေအဲ့တော့ဒီဓာတ်လေးကိုခဏထားပြီးဇာတိပြန်ကြည့်ကြရအောင်ဒီမှာဇာတိပြန်ချပါမယ ဟုတ်ကဲ့မမကြီးအဲ့ပုံညာကရိယာဝတ္ထု၁၀ပါးရဲ့ဘေးမှာပဲရှိတယ်ဘေးမှာပဲရှိဇာတ်ကိုတွေ့လားဟုတ်လားဓမ္မမကြီးကိုစောင်းမှာဟုတ်လားဟုတ်တယ်နော်အဲ့ဆိုအခါတဲ့တွေ့လားပဋိသင်္ဍိခါဘုဝတိခါဟုတ်ပြီနော်အဲ့ဆိုဒီဇာတ်နှစ်ခုမှာကိုဒီလေးခုနဲ့အဖြေရရှိနေပြီဒီဇာတ်နှစ်ခုကိုဘယ်လိုမေးတတ်လဲဆိုတာကိုကျွန်မဖတ်ပြတာဟုတ်ပြီနော်အဲ့တော့ကျွန်မမိကလေးကိုပြန်ပြောမယ်အစကနေပြန်ပြောမယ်ကောင်းမှုကုသိုလ်ပြုပြီးတဲ့နောက်မှာတဲ့မိမိရောက်အပ်ရတော့ကုသိုလ်ကိုပေးဝေခြင်းဒီတဲ့ညီတိကုသိုလ်ကောင်းမှုကုသိုလ်ကံဖြစ်ပြီးကိုဖြစ်ဆိုပါဆိုရင်ပဋ္ဌိဒါနကုသိုလ်ကံဖြစ်ပါပြီပေါ့ဒီမှာဂွင်းစာဂွင်းပေဒီနဲ့ပုံညာကရိယာဝတ္ထု10ပါးဒီလိုလေးပြောမယ်နော်အဲ့လိုလေးပြောပြီးတော့အဲ့ဒီကံရဲ့တဲ့ရင်းကံကြီးအကျိုးပေးရဘုံတို့ကိုလေနော်အခါအားလျော်စွာပြောရမယ်တဲ့
အဲ့ဒါဆိုရင်အခေါ်အားလေးရောဆိုကျွန်တော်တို့ပဋိသန္ဓေအခါကိုဝတိအခါရှိတာကိုစိတိအခါရှိတာကိုအဲ့တော့အဲ့ဒီအခါတွေထဲမှာအဲ့တော့ဒီပုံရကရိယာဝတ္ထု7ပါး sorry အဲ့ဟုတ်တယ်ပုံရကရိယာဝတ္ထု7ပါးရဲ့ကုသိုလ်ကံကြီးအခေါ်အားလေးဆိုတာပဋိသန္ဓေဘယ်ကိုပြေးမလဲကာမတုပ္ပတိ9ပုံပေါ့အဲ့တော့ကာမကုတုပဋိသန္ဓေအခါကာမတုပ္ပတိ9ပုံကိုဝတိအခါကိုဝတိအခါကျတော့ကျမဟုတ်ကျမရှိမှရှင်းပြခဲ့ဘူးကုသိုလ်ကောင်းမှုတွေပြုလုပ်ထားတာဒီဘုန်းနဲ့ပြန်တိုက်ရင်ဒါလေးကိုပြောပြချင်တာဖြစ်တဲ့အတွက်မလေးဟိုမီးကပြောဟိုနီးတုန်းကပြောခဲ့တဲ့တရားတွေကိုပြန်ပြီးစူးစီးကြမယ်မတော်ဒီမလေးကလည်းမေးခဲ့တယ်ဒီလက်ရှိအချိန်ဒီဓမ္မမိတ်ဆွေတို့ဒီပါကျမတို့ဒီကန့်နေမှာဘယ်ဇောတွေလဲလို့ပြောတော့เนาะဓမ္မဇောနဲ့လားတတ္တမဇောနဲ့လားဟုတ်လားတတိယဘဝမှာအဲနိဗ္ဗာန်မတိုင်ကြီးဆိုအလေဆုံး၅ချက်တင်နေလားဘယ်တော့အကျိုးပေးလဲဆိုမင်းကပြောခဲ့တာလားကံဒီကံဒီကိုမေးခဲ့တယ်လေအဟောတိကတခုကလည်းပြီးကျန်တဲ့ပုံကူသူလက်ရှိဘုရားမှာအကျိုးပေးနေတယ်ဆိုတော့ကျန်တဲ့တုံကူကဒိဋ္ဌဓမ္မဝေဒနီယကံပထမဇောမလားတတ္တမဇောအပရာပရိယဝေဒနီယကံနော်အလေဆုံး၅ချက်ဘာလို့ရှိနေအဲ့လိုဆိုတော့အဲ့၃ချက်လုံးဒီကျမတို့အခုအကျိုးပေးနေတယ်အဲ့ဒီဥစ္စာနဲ့ပဲဒါလေးကိုပြန်သွားကြမယ်ဟုတ်ကဲ့ဟုတ်ကဲ့ဒီပြီးပြီးပြီးတဲ့ဒီခါမှာတော့စပီးကိုကြာတယ်ဒီခါမှာဓမ္မမရှိဘူးဒီဘုက္ခုရောက်သွားတယ်ရှင်ဟိုမရဏတဏ္ဍသောစောတော့ကယူပြီးတဲ့အတ္တအာယံဒီဘုက္ခုရောက်တယ်လို့မင်းကပြောခဲ့တယ်နော်ဒါလေးကိုပြန်ပြောမယ်နော်ဒါကိုပြန်ချိန်ဆက်ခြင်းလို့ကျွန်တော်မင်းကကြောင်းပြန်ပြောတယ်အဲ့တော့ဒီဘုက္ခုရောက်လိုက်တဲ့အခါမှာဘလောက်ပဲအဘိဓမ္မာကုသိုလ်တွေလှုပ်ထားလို့ဒုတိယဘဝမှာအခုဘလောက်ပဲအားကြီးစေဓမ္မမိတ်ဆွေများအခုအားကြီးကြီးနဲ့ဆက်နေကြတယ်အခုဆိုရင်ကျွန်မတွေ့တယ်နော်ဒီဟိုကျွန်မကွန်ပျူတာမှာမြင်ရသလောက်ကိုပဲကျွန်မပြောမှာနော်ကျွန်မကွန်ပျူတာမှာမြင်ရသလောက်အဲမအေးတွေ့ဆိုလို့ရှိရင်ဒီအပတ်စဉ်တွေ့တယ်နောက်တစ်ခါမမေထွားဟာလားအဲ့မှဆိုရင်လေတောက်လျှောက်တွေ့နော်တောက်လျှောက်တွေ့တယ်မတွန်းတွန်းလင်းနောက်တစ်ခါခိုင်မိုးဝင်းတွေ့ရနော်ဒီအကောင့်တွေအကောင့်တွေနောက်ကမမမေမမမူတွေ့တယ်တော့ရှောက်တွေ့တယ်ဟောနောက်တစ်ခါမခင်ဝင်းမြမတော့မပါပါဘူးเนาะအကောင့်ပါလေခင်ဝင်းမြဒီကောင်နေကျွန်မတော့ရှောက်တွေ့ပါတယ်ကျွန်မမရှိမြအဲ့တော့အဲ့ဒီပုံကိုယ်တွေဒီအဲ့ဒီဟိုလေမပါလာတဲ့ပုံကိုယ်တွေကိုလည်းကျွန်မမရည်ရွယ်ဘူးเนาะဆိုလိုတာကတော့ဒစိုက်မမနဲ့အာရင်နဲ့လုံနေကြတယ်ဘယ်လိုပြောတာအာရင်နဲ့လုံနေကြတယ်ရာချင်းမရာချင်းခဏဘေးမှာထားမယ်အာရင်နဲ့လုံနေတယ်တချို့တချို့ကြတော့လေဟိုပါတော့မအားလက်လို့မလာနိုင်တာမျိုးတွေပေါ့စိတ်ဘလောက်ပဲထက်တန်နေပါစေမအားလက်လို့မတက်လာနိုင်တာမျိုးတွေကျမကြီးကြောင့်မတက်လာနိုင်တာမျိုးတွေရှိတာပေါ့နော်ရှိတယ်အဲ့တော့ဘလောက်ပဲအားထက်တန်လုပ်နေပါစေဒုတိယဘဝအကျိုးပေးမယ်လို့ကျမတို့ကပြောနိုင်လားပြောနိုင်မပြောနိုင်ဘူးနော်ဘာဖြစ်လို့ဆိုတော့မရဏတဏ္ဍဆိုဘာဆုံးမယ်မသိလို့ဘာဆုံးမယ်မသိလို့ဥပမာမရဏတဏ္ဍဆိုကအဲ့ဒီအခုဒီဓမ္မကိုမရဏတဏ္ဍဆိုဆောခဲ့ရင်ဒုတိယဘဝမှာဒီအဘိဓမ္မာကုသိုလ်သပေးမှာပဋိသန္ဓေအခါဒီမှာအဘိဓမ္မာကုသိုလ်ဒီပဋိသန္ဓေအခါမှာဘာသွားပေးမလဲဒုတိယကုသိုလ်ကာမတုပ္ပတိခုနှစ်ပုံကိုသွားမပေးဘူးလားဒီဘက်ကအတိုင်းရှုပ်လားရှင်းလားရှင်းနေနော်ကာမတုပ္ပတိခုနှစ်ပုံကိုသွားပေးတယ်ပဋိခါဘာပေးဦးမလဲသူနဲ့ဆက်ဆက်တဲ့သူနဲ့ဆက်ဆက်တဲ့အိတ်ချမ်းသာခြင်းလေကိုယ်ကြီးချမ်းသာခြင်းလေနော်ညာရွှင်ခြင်းလေထွာပြတလန့်မြင်တာလေတရတရားထပ်တန်စွာနဲ့သူများကိုဟိုလိုပြန်လေပို့ချပေးနေတယ်ရှင်းလင်းပြသနေတယ်အဲ့တရတရားအလျောက်ကိုယ့်ရဲ့အကျိုးပေးတယ်ဒုတိယဘဝမှာလည်းအကျိုးပေးမှဖြစ်တယ်တတိယဘဝကနေရဟန္တာဖြစ်တည်တယ်လေအကျိုးပေးဦးမယ်လေဟုတ်တယ်မလားအကျိုးပေးဦးမယ်အဲအဲ့ဒီလိုပဲအဲ့ဒီလိုပဲဒီမရဏတဏ္ဍဆိုအဘိဓမ္မာအကျိုးအဘိဓမ္မာဇောကိုမစောခဲ့ဘူးဘလောက်ပဲထပ်တန်အောင်လုပ်တာလဲအဘိဓမ္မာဇောမစောခဲ့ဘူးဒုတိယဘဝမှာအပေပုံကျသွားတယ်ဆိုပါစို့အဲ့အပေပုံကြီးအခုတို့မရဏတဏ္ဍသောဆောလို့အပေကိုရောက်တာဟုတ်တယ်မလားမရဏတဏ္ဍသောဆောလို့အပေကိုရောက်တာအဲ့ပြီးတော့မှကျုပ်ဒီအဲ့အပေပုံမှာလည်းလိုက်ပေးဦးမှာပြောခဲ့တာမှမိလားဟိုရှိဒီမှာပြောခဲ့တာလေဟိုရှိဒီတုန်းကပြောခဲ့ဘူးလေဒုတိယဘုရားမှာအခုလောက်ထားတဲ့ပြီးတော့မှအကောင်းကျိုးတွေကအပေပုံကိုရောက်သွားတဲ့အချိန်အဲ့ဒီတက်ပြီးတဲ့အပေပုံဒီပြီးတော့မှလည်းမဆိုင်ဘူးဟိုအခုတို့မရဏတဏ္ဍသောဆောလို့အပေကိုရောက်သွားတာအဲ့တော့အပေကိုရောက်သွားရင်အခုတင်ထားတဲ့ပြီးတော့မှတက်တည်တွေကပဋိသန္ဓေအခါဆိုတာကမပေးသေးတာသူ့ကိုဆောင်ရွက်ထားတဲ့ကုသိုလ်ကောင်းမှုတွေအဲ့ဒီအပေပုံမှာပေးဦးမှာတကယ်လို့ဇံရသွားမယ်ဂျမပုံကိုရောက်မယ်ဂျမပြီမှာဒီကုသိုလ်ကောင်းမှုတွေပေးဦးမှာဘဝတိအကျိုးကြီးပဋိသန္ဓေအခါပဲမလာသေးတာသဘောပေါက်လားပေးဦးမှာအဲ့တော့ तू ကခုဒီသဘောပါပဲနော်မက်ကြီး6ထပ်မှလည်းပေးဦးမှာပဲ
ပဋိသင်္ဍိအခါလဲပြေးမယ်ဝတိအခါလဲပြေးမယ်ပဋိသင်္ဍိအခါမပြေးခဲ့သေးဘူးဆိုရင်တောင်မှပဲဘလို့အကြောင်းမျိုးမျိုးနဲ့ဟိုအပြေအပေဝပဲရောက်ရောက်လူပြည်နဲ့ပြည်ပဲရောက်ရောက်ဓမ္မပြည်ပဲရောက်ရောက်အခုပြီးဓမ္မကုသိုလ်တွေပြီးဘာဖြစ်သွားမလဲလိုက်ပြီးပေးနေမှာအပေပုံရောက်တာတော့ခံစားခွင့်ရှိတယ်ဆိုလိုတာကပြောချက်နာတော့ကောင်းမှုကုသိုလ်ဒီလူသူကတိဘုံမာတွေမဟုတ်ပဲနဲ့အပေပုံရောက်တာတော့ခံစားခွင့်ရှိတယ်အဲ့ဒီသဘောကိုကုသူမေးထားတာနော်ဒီမေးခွန်းရဲ့အဖြစ်ကိုပြောချင်လို့အဲ့ကြောင့်ပြန်ကောက်တာပြန်ကောက်တော့ तू ကဘလို့ပြောထားလဲပဋိဒါနာပုံညာကရိယာဝတ္ထု၁၀ပါးရဲ့ပုံညာကရိယာဝတ္ထု၁၀ပါးတွေကမဟုတ်ဘူးလားပဋိဒါနာဟုတ်တယ်နော်အဲ့ဒီကုသိုလ်ကောင်းမှုရဲ့အကျိုးတရားကတဲ့ပဋိဒါန်ဒီအခါဆိုရင်လေတဲ့ကာမတုက္ကဋိ9ပုံပေးအောင်ပါတဲ့နော်ပုတ္တိခါမှာဆိုရင်နဲ့ကာမ၁၇ပုံမှလည်းပေးမယ်အတ္တညတ်တကျင့်နဲ့ရူပ၁၅ပုံမှလည်းထိုက်တင်တဲ့အားလျော်ဆိုတာပေးအောင်ပါနတ်ပြောတဲ့တရားနဲ့ဆက်ဆက်မိတယ်မလားဆိုလိုတာကနောက်ဆုံးဒီစကားတွေရဲ့ဒီတရားတွေရဲ့အချုပ်ကဘာလဲဆိုမိမိကုသိုလ်ကောင်းမှုတွေဒီလက်ရှိဘဝဆက်ယူရမ်းတာဖြစ်ပြီးတိုင်းအချိန်အမျိုးမျိုးတွေမှာပေးသွားနေမှာအချိန်ကြီးဖြစ်သွားတာတခုမှမရှိဘူးသဘောပေါက်လားအဲ့ဒါပဲအတိပ္ပယတာပဲနောက်ဆုံးချုပ်လိုက်ရင်အဲ့ဒါပဲအဆိုဓမ္မမိတ်ဆွေများကုသိုလ်တော့ဟုတ်ပြီတဲ့အကုသိုလ်ရောဒီတိုင်းပဲအခုအကုသိုလ်ဒီနားမှာအဟောတိကံဖြစ်သွားပြီမထင်နဲ့လက်ရှိဘဝကနေပထမဇောတွေကလည်းပေးအောင်မှာတတိယဇောတွေကလည်းပေးအောင်မှာနောက်တခါတတိယဘဝကနေရဟန္တာဖြစ်ပြီးတိုင်းပေးအောင်မှာအဲ့တော့သူဒီကုသိုလ်ကောင်းမှုကိုဒါမေးထားတာဖြစ်တဲ့အတွက်ကုသိုလ်ကောင်းမှုဆိုင်ရနဲ့ကျမတို့ဖြေတာပုံရကရိယာကိုကုသိုလ်ကောင်းမှုမိမိရောက်ရရရအရက်ကိုဟလာဟိုရက်အပ်တော့ကုသိုလ်အဖို့ကိုပေးဝေခြင်းဒီဘာလဲဆိုရင်ပဋိဒါနာပဋိဒါနာနဲ့ရောက်နိုင်တဲ့ဘုံကာမတုက္ကဋိခုနှစ်ဘုံဒီဘုံနဲ့နော်ဟိုဘယ်လိုရောက်နိုင်တဲ့ဘုံမဟုတ်ဘူးအဲ့ပဋိဒါနာနဲ့ရောက်နိုင်တဲ့အခါကာလအခါများစွာအတိအကျဟောပဋိဒါနီအခါအားတဲ့ပေးတယ်တဲ့ဘလို့ပေးမလဲဟိုကာမတုက္ကဋိခုနှစ်ဘုံကိုပေးမယ်တဲ့ဥဒ္ဓိခါတဲ့ဘလို့ပေးမလဲတဲ့ကာမဆက်တဲ့ဘုံမှလည်းပေးအောင်ပါပဲတဲ့အတ္တညီအတ္တညာမြတ်တိုက်ကျင့်တဲ့ရူပဘယ်နှဘုံလဲ၁၅ဘုံမှလည်းပေးအောင်ပါပဲတဲ့သဘောပေါက်လားမသိနော်ဒါကိုပြောတာပါကားများတဲ့ဆရာမဒီနားလေးရက်ပြီးပြောလိုက်အောင်မယ်။ဩဟိုကွန်ပျူတာအွန်လိုင်းတင်မှုလို့ချိတ်ဆက်ထားတာပါ။ဩချိတ်ဆက်တယ်မဟုတ်အစီအွေတွေပြီးပြီးတော့ဒါအချိန်စရာတွေနဲ့ကျမရဲ့တာဝန်ကျခြင်းဆိုတာမျိုးသတ်မှတ်ပြီးတိကျွင့်ရခဲ့တာဓမ္မမိတ်ဆွေများ၁၇လပိုင်းနဲ့၁၇လပိုင်းနဲ့တိကျွင့်ရခဲ့တာ။အဲ၃လပိုင်းမှ၃လပိုင်း၅ရက်နေတိကျမတာဝန်။ဒါပေမဲ့လေကုသမသူတက်တိတ်ဆန်ဆန်ကြီးပဲဒီကွန်ပျူတာတင်တဲ့ရင်နဲ့အောက်ကတင်တဲ့ရင်နဲ့တွတ်တိုက်တယ်ญาติญาติขับพี่ญาติเหมี่ยวน่ะตองพี่เหมี่ยวพี่ตองพี่เหมี่ยวพี่เนี่ยป้าตุ้ยด่าว่าจม้าโหจม้าใส่ขันซ้ามูก็บาพี่น่ะอ๋ออีอีโอ้กบขับพี่รอมั้ยถ้าสิดีมาลุ่ลุ่เจ๊ๆไอ้ตุ้ยเนี่ยจม้ากองเนี่ยชื่อนี่ด่าโอ้อะอะห่าโหจิตตั้วโหลเป็ดๆด่าโอ้กบขับพี่มาดีนี่สุพี่มาอะอะห่าสุงาดีบัดก็ลุ่นอกบัดสุลุ่บีโหบัดสุลุ่บีดีบัดสุลุ่บีเนี่ยนาวซุ้งเนาะธรรมะพี่สุดีอ่ะพี่โหกับพี่อีมันไม่ลุ่ตั้วอะอ๋องาเนี่ยไต่ตั้วด่านี่เนาะไต่ตั้วด่าပြန်ပြောမယ်နောက်တစ်ပုတ်ပြောမယ်သူငါအစတဲ့ညလာတောင်းတောင်းတတဝါအပေါင်းဖြစ်ရခြင်းသည်တဲ့ဒီရကျွန်မအဲ့ဒါလေးကိုဖတ်ပြခဲ့တယ်နော်ဖတ်ပြခဲ့တယ်မှတ်မိခြင်းလဲမှတ်မိမယ်မှတ်မိခဲ့တယ်ဆိုရင်တော့စာစီဖို့မလွယ်တဲ့အတွက်ကျွန်မကပဲအဖြေကိုဖတ်ပြရမှာပါသူငါအစညလာတောင်းတောင်းတတဝါအပေါင်းဖြစ်ရခြင်းသည်တဲ့မြမာပိတ်တနိုးကြီးများဖန်ဆင်း၍ဖြစ်လာရသည်ဟုဆိုကားတဲ့လက်ခံဒီမခံတဲ့ရှင်းရှင်းလင်းလင်းဖြေပါတဲ့အဲအရှင်းရှင်းလင်းလင်းမဖြေခင်လက်ခံလို့ရလားမရဘူးလားမရပါဘူးဆိုတော့အဲ့တော့သူငါအစမြန်လာတောင်းမြန်လာတောင်းတောင်းတတဝါအပေါင်းဖြစ်ရခြင်းဗမာပိတ်တနိုးကြီးတွေဖန်ဆင်းနေတဲ့အဲ့ဒါဟုတ်သလားလို့မြည်တယ်လက်ခံရမှာလားလက်မခံရဘူးလေနော်လက်မခံရဘူးအဲ့တော့ဓမ္မမိတ်ဆွေတို့ကျမတို့လည်းဒီမှာပဋိသင်္ဍနေခြင်းတွေဟိုကိုယ်ရုံနဲ့ကိုအစင်တန်းနဲ့ကိုဒါအစင်တန်းနဲ့ကျွန်မပြောလိုက်မှာပေါ့နော်ကို့အစင်တန်းနဲ့ကိုဒီဥစ္စာကဒီပြည်မာနဲ့တဲလိုက်တာပေါ့ဒီချင်းလီမှာမှာကြတော့ဒီပြမာဒီပိတ်တနိုးတွေဖန်ဆင်းရှင်တွေဖန်ဆင်းတာမဟုတ်ဘူးဆိုတော့တပ်တွေတရကအထောက်ထားနဲ့ပြတာဗာလဲဆိုတော့မြတ်စွာဘုရားရှင်ရဲ့ဟလာပဋိသင်္ဍီယူတဲ့အချိန်မွေးတဲ့အချိန်ဟိုဘာဟိုတော့ထွက်တဲ့အချိန်ဟလာဘုရားဖြစ်တော်မူတဲ့အချိန်အဲဓမ္မစကြာဟောတဲ့အချိန်စုပြီးစိတ်ကြတဲ့အချိန်အ
မိပြီးကြိုတဲ့အချိန်ဒီအချိန်မျိုးနဲ့အထောက်ထားပြရတယ်ဘုရားဆိုတာတတ်တော်ညာရှိတယ်ဖန်ဆင်းတာမဟုတ်ဘူးညီမကြီးကလည်းမဖန်ဆင်းဘူးပိတ်တနိုးကြီးကလည်းမဖန်ဆင်းဘူးဟောဒီမှာတွေ့လားဘုရားရှင်ပွင့်တော်မူတာ1969ပဋိသန္ဓေယူတာ1969အဲပြောပြီနော်ဟောဘုရားဟိုဘုရားဘာဖွားတော်မူတဲ့ခါကြတော့68အစရှိသည်ဒီမှာတွေ့တယ်မလားဆိုထောက်တော့တန်ဖွားတော်ပွင့်ဆက်စုပင်ဆိုစသည်ဖြင့်ဒီလိုလေးတွေကလေးတွေကိုဟိုအတားကြရီပြောလာတဲ့အခါမှာထောက်ပြလို့ရအောင်လို့ဆိုဒီလိုသင်ခဲ့ရတယ်အခုကျမတို့ကြတော့လူကြီးဆိုလူကြီးနဲ့တန်တဲ့ဇကားတွေနဲ့တရားတွေနဲ့သွားတာလေအဘိဓမ္မာနဲ့တိုက်လိုက်တယ်လေအဘိဓမ္မာပဋိသင်္ဍေစတုကဆိုတာဟာမွေးဖွားခြင်းတွေပြောနေတာလေဟုတ်တယ်မလားအဲမွေးဖွားခြင်းတွေမှာပဲဒါပါလာတယ်ဇမားတွေပိတ်တနိုးတွေဖန်ဆင်းတာမဟုတ်ဘူးဆိုပြီးတော့ဟုတ်တယ်မလားဟိုနေ့ကပြောခဲ့တယ်နော်ဇမားတွေပိတ်တနိုးတွေဖန်ဆင်းတာမဟုတ်ဘူးဘာကနေဖန်ဆင်းလဲအကြောင်းကြောင့်အကျိုးဖြစ်တာကံရစီလို့ကြောင့်ဘာကလောက်တာလဲစနကကံကပြစ်ချတာမဟုတ်ဘူးလားစနကကံပြစ်ချို့စနကကံဆိုတာဖြစ်ပေါ်လာဖို့ဘသူကဥဆောင်တာလဲမှတ်မိတဲ့သူနည်းနည်းလေးဆက်ဆက်မိတဲ့သူများပြုတ်ပြီးပြောကြည့်ပါလားကျမတို့ဒီစနကကံဖြစ်သွားဖို့ပြစ်ချဖို့အတွက်စနကကံဆိုတာဖြစ်ပေါ်လာဖို့အတွက်ဘသူဥဆောင်လဲဘသူဘာလုပ်လဲနေရပြောခဲ့ပြီးနည်းနည်းမှတ်မိမလားပြန်မိတာဝိဇာဝိဇာလောက်တာလေနေ့ရပြောခဲ့တယ်နော်နေ့ရအဝိဇာကနေဥဆောင်နေအဖြစ်မမြင်အဖြစ်တွေကိုမမြင်အောင်ပုံလွှမ်းတတ်တဲ့အဝိဇာကနေပြီးတော့နော်ဥဆောင်နေတဏှာကဘယ်လိုလုပ်လဲခြေလေတဲ့အဝိဇာနဲ့တဏှာကြောင့်ဓမ္မမိတ်ဆွေများခန္ဓာတွေရကုန်တာမို့လားဒါကြောင့်မလို့ဇနကကံဆိုဖြစ်သွားတယ်လေအဲ့တော့မနေ့ကကျမပြပြခဲ့တယ်လေကျမတို့ဓမ္မမိတ်ဆွေရဲ့ခန္ဓာဒီအဝိဇ္ဇာခန္ဓာကြီးမဟုတ်ဘူးလားလို့ဟုတ်တယ်မလားအဝိဇ္ဇာခန္ဓာကြီးလို့လူအကုသိုလ်ဒီအဝိဇ္ဇာအကုသိုလ်ဒီမကောင်းဘူးကုသိုလ်ဒီကောင်းတယ်အကုသိုလ်ဒီအဝိဇ္ဇာကုသိုလ်ဒီဝိဇ္ဇာလို့ပြောလို့ရလားလို့မေးတယ်မရဘူးလေနော်ဟုတ်တယ်မလားဟိုမဟာကုသိုလ်ရှင်ရှင်းပါမှာဆိုညာဝိဇ္ဇာဆိုရင်အဝိဇ္ဇာညာတန်ဆိုရင်ဝိဇ္ဇာဟုတ်တယ်မလားမကုဇံကုသိုလ်ဆိုလို့ရှိရင်ညာဝိဇ္ဇာဆိုရင်အဝိဇ္ဇာညာတန်ဆိုရင်ဝိဇ္ဇာမကုသိုလ်ကရှင်းတယ်ဝိဇ္ဇာကုသိုလ်ဆိုတာတောင်မှာပဲဝိဇ္ဇာကြီးတယ်မဟုတ်ဘူးလေဝိပယုတ်နဲ့ညသွားခဲ့ရင်အဝိဇ္ဇာအခုကျမတို့တွေဝိပယုတ်နဲ့ခြိတက်လာခဲ့တာဒီရှိရောက်လာပြီမဟုတ်ဘူးလားဝိပယုတ်နဲ့ခြိတက်လာခဲ့တာဒါဆိုအဝိဇ္ဇာခန္ဓာကြီးတွေပဲလေအဲ့တော့ကျမတို့တွေဒီအဝိဇ္ဇာနဲ့အဝိဇ္ဇာနဲ့တနာဥဆောင်ပြီးတော့ခန္ဓာရာချောင်းတွေပြုတ်လုခဲ့လို့အခုဇဏကကံပြစ်ချတဲ့မျိုးသမီးဘဝဘလူးအဓိကနိုင်နဲ့ကျမတို့မတရားတွေဟောကြတရားတွေပြောကြဆွေးနွေးကြတိုင်ပင်ကြဒါတွေလုပ်နေကြတယ်လीဓမ္မမိတ်ဆွေများဒါကြောင့်မလို့ तू อ่ะ तू ငါအစညာလတောင်တောင်တတဝအပေါင်းဖြစ်ရခြင်းတည်းတဲ့ဂျမပိတ်တနိုးကြီးများဖန်ဆင်းတာဟုတ်တလားတဲ့လက်ခံသိမခံသိရှင်းပြပါတဲ့လက်မခံဘူးတိုးတိုးလေးပြောရင်လက်မခံဘူး तू ကရှင်းခိုင်းတယ်လက်ခံသိမခံသိဟိုရှင်းရှင်းလင်းလင်းလို့မဖြေမနဲ့လက်ခံသိမှာတလားလိုရင်းတိုးရှင်းလေးပြောလက်မခံသိမှာဒါလောက်ပဲသူကရှင်းရှင်းလင်းလင်းအဖြေသွင်း၍တဲ့သူကအဖြေသွင်းပြပါဆိုဘယ်လိုပြောမလဲကျမဖတ်ပြမယ်ဒီဟာလေးကိုဓမ္မမိတ်ဆိုတော့တွတ်တွတ်ကလေးလိုက်ရေးလိုက်နော်တွတ်တွတ်ကလေးလိုက်ရေးလိုက်တတဝါပေါင်းဖြစ်လာရခြင်းဒီမှာပိတ်တလုံးများဖန်ဆင်း၍ဖြစ်လာရသည်ဟုဒီမှာမဟုတ်ဘူးတဲ့မမှန်ပါဘူးတဲ့အကြောင်းမှာတဲ့အဘိဓမ္မာတာသင်္ခါအကျမ်း၌တတဝါများဖြစ်ပေါ်လာခြင်းတနည်းတဲ့ပဋိသင်္ဍေတိနေပုံကိုအောက်ပါတိုင်းဆိုပါတယ်။ဒီအောက်ပါတိုင်းဘယ်လိုဆိုမလဲ။ဘဝဟောင်းဤစုပြီးစိတ်ချုပ်ပြီးနောက်အချားမဲ့ကာလမချားပဲဘဝတက်ပဋိသင်္ဍေစိတ်ကြီးတဲ့ဘဝဟောင်းမရဏတဏဇောမှာယူအပ်တော့ကံကမနိမိတ်ဂတိနိမိတ်အာယုံကိုသာတရင်အာယုံပြုတ်၍ရှေးဘဝ၌နောက်ဘဝကိုတဆက်သေးခဲ့တော့ဆက်တတ်ပြီးဤအစွမ်းအဖြင့်ဘဝတစ်ပါး၌ဥပတ်လည်းဥပတ်ခြင်းပြီးလေသည်တဲ့နော်အဝိဇ္ဇာတနာတိဟူသောဘဝရေတောက်မြင့်မပြတ်သေးသောပုထုဇဉ်သောတိခပုဂ္ဂိုလ်တို့၌လည်းအဝိဇ္ဇာကဘဝဤအဖြစ်ကိုဖုံးပေးတယ်။ဖုံးပေးခြင်းတနာကထိုဘဝ၌ညှို့ကိုင်းတက်မှတ်ခြင်းဟူသောအဝိဇ္ဇာနုတ္တိယအချံယံတနာနုတ္တိယအရင်ခံရှိသောကုသိုလ်အကုသိုလ်ကံဟုဆိုဝတ်သောသင်္ခါရကပရိသန္ဓေစိတ်ကိုဖြစ်ပေါ်လာအောင်ဖန်ဆင်းပေးလိုက်ခြင်းကြောင့်တတဝါဖြစ်ပေါ်လာခြင်းဖြစ်ပြီးဓမ္မပိတ်တနိုးကြီးညာဖန်ဆင်းခြင်းမဟုတ်ပါတဲ့။မမေ့ခြင်းများခုနကျွန်မပြောတဲ့တရားလေးတို့သာစီလိုက်တာပါပဲဓမ္မမိတ်ဆွေများအဝိဇ္ဇာနဲ့တဏှာဥဆောင်တာဖြစ်တဲ့အတွက်ဓမ္မတို့ဒီကံကံဟိုကံကံတိဆောက်လိုက်တယ်ကံတိဆောက်လိုက်ပြီးတော့အဲ့ဒီတိဆောက်ထားတဲ့ကံကမရဏတဏှာဇံတဏှာဇောမှာမရဏတဏှာဇောလို့ပြောရင်ရှုပ်လို့ဓမ္မမိတ်ဆွေများရေသေကဏီညောနေတဲ့အချိန်
မရဏသနာဆိုမရဏသနာဆိုဆိုဟိုနိုင်ရွားတယ်လို့ဝါမယ်နိုင်မဝတယ်လို့မဝဘူးတဲ့မဝမဝတဲ့အတိုင်းပဲပြောမယ်တေကတေကနေ့မှမျောနေတဲ့အချိန်ပဲမိတ်တွေမိတ်တွေနဲ့ဖြစ်နေတဲ့အချိန်ပဲဟလာဘာမှမသိညာမသိနှကောင်းတို့လာပြီးတော့ရှာတို့လာပြီးတော့ဟလာခြေထောက်တွေကုတ်လာပြီးအဲ့အချိန်ပဲဓမ္မမိတ်ရှင်အဲ့အချိန်မှာဖြစ်နေတဲ့စိတ်ကကျမတို့လုတ်ခဲ့တဲ့ကုသိုလ်အကုသိုလ်အာယုံကိုပြုတ်နေတာကုသိုလ်ပြုတ်ရင်ကုသိုလ်ဟိုဘက်ကိုသွားမယ်ကုအကုသိုလ်ပြုတ်ရင်အကုသိုလ်ဟိုဘက်သွားမယ်ဒါလေးပဲမရဏတဏ္ဍာဇောကယူပိတ်အပ်တဲ့အာယုံငါတဲ့ပဋိသင်္ဍေမှာဖြစ်တယ်ဆိုတော့ဒါကိုပြောတာနော်အဲ့လိုပြောလိုက်တာပဲအဲ့တော့ဒီမှာပိတ်တဲ့လို့ဖန်ဆင်းတာမဟုတ်ပါဘူးတဲ့နော်နောက်တစ်ခုကပါလဲဆိုရင်ဒုဗ္ဗဒီမာကြီးမြတ်စုတွေကအဟိတရိစ္ဆာမြတ်တိုက်ရိုက်ဖြစ်နိုင်မဖြစ်နိုင်ပြည်စချာချာတိတိချာချာဖြည့်ဆို့ပါတဲ့အနည်းငယ်ကျွန်မမပြောခဲ့ဘူးလားမဖြစ်ဘူးလို့တိုက်ရိုက်မဖြစ်ဘူးလို့ဟုတ်တယ်နော်တို့ဂျမဒီမာတဝင်းဝင်ဝဇိချင်းမှာတရှုံချုံလို့ပြောတယ်ဒါပေမဲ့ဝဇိချင်းကိုတက်ရောက်တာလားရှိတယ်မှာကျွန်မမပြောခဲ့ဘူးလားအပြတ်ခဲ့တယ်နော်ဝဇိချင်းကိုတက်မရဘူးဘာဖြစ်လို့လဲဇန်အစွမ်းကြောင့်ဇန်အစွမ်းကြောင့်ကာမဇန်ကုတုတွေရဲ့တတ္တိတွေကြောင့်ကျွန်မမသိဘူးဟိုဘာလို့ဂျမအပေကိုဒါလည်းမကြောက်ဘူးကာမတုပ္ပတိခုနှစ်ပုံသမားတွေဒါအပေကိုကြတာမျိုးတွေရှိတာဓမ္မပြည်ကနေစုပြီးစိတ်ကြာသွားတယ်ဆိုရင်အပေကိုတမ်းမကြပဲနဲ့ဆိုင်ရင်ပြန်တဲ့ကုတ္တိပုံကိုသွားတာဓမ္မမိတ်ဆွေများနော်မဟုတ်လေကျွန်မအဲ့ဒါပြပြခဲ့ပါလေအဲ့တော့မပြောမလဲဆိုရင်ရူပဓမ္မကြီးများစုပြီးအော်ငါကုဏ္ဏငါဟွာကိုပြန်ပြောလိုက်အောင်ပါလေဒီပါအောင်ဓမ္မပြည်မှာတဝန်ဝစခြင်းမှာတချို့ရှုဝစခြင်းကိုရောက်သွားတယ်ဆိုဓမ္မပြည်ကနေတက်ရိုက်ဝစခြင်းစီတောက်ချက်ရောက်တာမဟုတ်ဘူးဝဘဝကိုချက်ချင်းဖြစ်သွားတာမဟုတ်ဘူးမဟုတ်ဘူးနော်လူကြီးကိုရောက်မယ်ဆိုင်ရဆိုင်ရပေါ့ဒုက္ခတိဘုံကိုရောက်ပြီးတော့အဲ့ဒီမှာလုတ်ခဲ့တယ်ကုသိုလ်အကုသိုလ်ကြောင့်ပြန်ပြီးတော့ဆိုင်ရဘုံကြီးပြန်ရောက်တာအဲ့တော့ဟိုမြတ်စွာဘုရားရှင်ပြုံးတော်မူတယ်ဆိုတာလေဒီမှာမရှိနေဒီဒီဓာရီနံပါတ်တစ်ချက်ကျွန်မပြန်ပြောပါဦးမြတ်စွာဘုရားရှင်ပြုံးတော်မူတယ်ဟိုနောက်ကနေပြီးတော့အရှင်အာနန္ဒာတွေ့တဲ့အခါမှာမြတ်စွာဘုရားရှင်ပြုံးတယ်ဆိုနောက်ကနေပြီးတော့သွားတော်ကနေပြီးတော့ကြောင်းကြည့်တော့အကြောင်းလစ်သွားတာလေကြားဘူးပြန်မလားအယောင်လေးလင်းနေဆိုဖြစ်သွားရင်နောက်ကနေအရှင်သာရိပုတ္တအရှင်အာနန္ဒာကနေ"ဩဘုရားရှင်ပြုံးတော်မူတယ်"ဆိုသိတာလေ။ဒါကြီးအရှင်ကနေမျက်နှာနဲ့တိုက်လိုက်မြင်လို့ပြုံးတော်မူတာကိုသိရတာမဟုတ်ဘူးနော်။သွားအယောင်လင်းနေထွက်သွားတဲ့အခါကျတော့အရှင်အာနန္ဒာသိသွားတာ။သိသွားတဲ့အခါမှာသင်ဗျာဟိုဘာကြောင့်မြင်ပြုံးတော်မူပါလဲမေးတယ်လေ။မေးလိုက်တဲ့အခါမှာဟိုဟုတ်အဲ့ဒီဝတ်ကိုမြင်လာလေမြတ်စွာဘုရားရှင်ကဒီမှာဒီမှာတော့ဝတ်ကြည့်မှတကယ်ဒီမှာဒီမှာဘလို့ပဲဟိုနှစ်ပေါင်းပြိစေတာကြာအောင်မရေတွက်နိုင်အောင်ဟိုနေခဲ့ရပြီမယ်လို့ဟုတ်ရဲ့ကုသိုလ်တတ္တိတွေကုံသွားရင်ဒီဝတ်ဘဝကိုပြန်ရောက်တာပဲတိုက်ရရောက်တာမဟုတ်ဘူးလူကြီးနတ်ကြီးနတ်ကြီးမဟုတ်လူကြီးပေါ့လူကြီးကိုရောက်တယ်လူကြီးကနေပြီးတော့မှအကုသိုလ်တရားတွေဆောင်ရွက်ခဲ့တဲ့အတွက်အကုသိုလ်ရဲ့တတ္တိတွေတွားပြတဲ့အခါမှာအဲ့ဒီလူကြီးမှရခဲ့တဲ့လုတ်ခဲ့တဲ့အကုသိုလ်ကဝိဘဝသွားဖြစ်တာနော်ဝိဘဝသွားဖြစ်တာအဲ့တော့အဲ့ဒီဝက်ကလေးကလည်းဗမာဖြစ်ခဲ့တာပဲဆိုတော့အထိပ္ပယ်ပါလေဒီဝက်ကလေးကလည်းဗမာဖြစ်ခဲ့တာပဲအဲ့ဆိုဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့တခုရှေ့မှာပြောခဲ့ဘူးတယ်နော်ကျမတို့ရှေ့မှာပြောခဲ့ဘူးတာလေတစ်ချက်ပြန်မေးပါဦးမယ်ကျမတို့မရောက်ဘူးတဲ့ပုံခြေလာရင်32ပုံပါပြီးတဲ့လူတယောက်ဖြေပေးပါကျမတို့ဓမ္မမိတ်ဆွေတို့မရောက်ဘူးတဲ့ပုံ32ပုံပါရှိလားရှိပါဦးရှိပါတယ်ဆရာမ5ပုံသုတ္တဝါဒ5ပုံမရှိဘူးလို့ပြောတဲ့ဓမ္မမိတ်ဆွေရှိပါလားမကြားလိုက်လားဟုတ်ကဲ့သုတ္တဝါဒရှင်းရှင်းမှာသုတ္တဝါဒ5ပုံသုတ္တဝါဒ5ပုံဓမ္မမိတ်ဆွေတို့ကျွန်တော်တို့မရောက်ဘူးနော်ကျွန်မပြောခဲ့တယ်မို့လားဖះတောင်မရောက်ဘူးလေဖះတောင်မရောက်ခဲ့ပါဘူးသုတ္တဝါဒ5ပုံမြတ်စွာဘုရားရှင်လူပြည်မှာကျွတ်တန်းဝင်တာမဟုတ်ဘူးလားဟုတ်ရဲ့လားလူကြီးမှာကြက်တန်းဝင်တာလေလူကြီးမှာကြက်တန်းဝင်တာဆိုတော့လူကြီးကိုရောက်มาတော့ဓမ္မမိတ်ဆွေများရေသုတ္တဝါဒ5ပုံဘလို့ရောက်တော့မလဲသုတ္တဝါဒ5ပုံကိုရောက်ပြတ်သွားတယ်လို့ပြောခဲ့တယ်လေသုတ္တဝါဒဘုံမှာဖျားဖြစ်လာတယ်မဟုတ်တာသုတ္တဝါဒ5ပုံကိုရောက်ရင်ကြက်သွားတာကြက်တန်းဝင်သွားတာအဲ့တော့ဒါဆိုရင်ဒီပုံလေးရှိတာဖျားကမြောက်ဖဲနဲ့ဘာလို့ပြီးတာလဲဖျားဖြစ်မှာကြွရတာလေအရူပဘုံကိုဖျားဖြစ်မှာကြွတာနောက်တစ်ခါသုတ္တဝါဒ5ပုံဖျားဖြစ်မှာကြွတာတိတာဓမ္မမိတ်ဆွေများဖះတောင်မရောက်ခဲ့ဘူးလူကြီးမှကျက်သွားလို့ဒီဓမ္မရဲ့တဘာဝသုတ္တဝါဒ5ပုံကိုရောက်ရင်အဲ့ဒီမှာပဲကျက်ရတယ်လေရဟန္တာဖြစ်ပြီးကျက်ရတယ်လေသုတ္တဝါဒ5ပုံမှာဖះဖြစ်ပြီးကျက်သွားတယ်လို့ဒါဘယ်ပြရားမှမရှိဘူးနော်အဲ့လိုမျိုးပေါ့အဲ့တော့အခုဓမ္မမိတ်ဆွေတို့ကိုခုပြောအဲ့ပြောတဲ့တရားအတိုင်းပဲပေါ့ဓမ္မမိတ်ဆွေများကျမတို့ဓမ္မမိတ်ဆွေက32ပုံမှာသုတ္တဝါဒ5ပုံမှမရောက်ဘူးလားအပြည့်ပုံတွေရောက်ဘူးလေဟုတ်လားဟုတ်တယ်နော်
ရောက်ဘူးတယ်ပြန်လာတာမသိလို့ငရဲပုံတွေမလို့ရောက်ဘူးတယ်မသိလို့ဘာမစင်냐မသိတော့ပျော်ပျော်ကြီးတွေတခါတည်းအကုသိုလ်တွေကိုလေကျွလုံနေကြတာပေါ့နော်ပျော်ပျော်ကြီးလေဟိုမသိတော့ငါပေါ့ဓမ္မမစင်냐အခုချိန်မှာတော့မတော်လို့ကျွကျုံကျွလုံမယ်ဆိုရင်တော့မပျော်ပါဘူးဟုတ်ဘူးလားဟုတ်တယ်လေနော်ဟိုကင်းတယ်လို့တော့မပျော်ဘူးလေနော်ဘယ်ကင်းမှလဲပုထုဇဉ်တွေကိုမကင်းသေးဘူးလေမလွဲတာလို့လုပ်လိုက်ရတာတွေရှိတယ်မလွဲတာဘူးမတတ်နိုင်လို့မရှောင်နိုင်ဘူးလေရှောင်လို့မရတဲ့အကြောင်းတရားတွေလေသို့တော့ကိုကအကုသိုလ်မသိတယ်မလားအဲ့လိုမလွှဲစားလို့လုပ်ခိုင်းရင်လုပ်လိုက်ရင်ဒိဋ္ဌိကတ္တဒိဋ္ဌိကတ္တတန်ပြေလောက်ဝိပယုလားမလွှဲစားလို့ဒါဓမ္မမိတ်ဆွေတို့ကျမတို့အကုသိုလ်လုပ်လိုက်ရတယ်ဟုတ်ပြီဒါဆိုအကုသိုလ်ဖြစ်ပြီအဲ့ဒါတန်ပြေလောက်ဝိပယုလားဝိပယုဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဓမ္မမိတ်ဆွေဝိပယု ਨੇ ပြောကျင်လားကျမတို့ဓမ္မမိတ်ဆွေတို့လုပ်ခဲ့တယ်ဆိုတော့ဝိပယု ਨੇ သွားတော့မှာဟုတ်လားတန်ပြေ ਨੇ မသွားတော့ဘူးတံပြေကြီးရှင်ပြီးတော့မလုတော့ဘူးဓမ္မမိတ်ဆွေများဆက်မလီဘူးမဆီမာရီအခုတို့မလုတော့ဘူးမလုတော့ဘူးပုထုဇဉ်ဘာဘာတို့မလုတော့ဘူးဆိုလို့ရှိရင်ပေါ့အဲ့ဒီရပေါ့ဟုတ်ဘူးလားမင်းကျမတို့ဘယ်တော့မလုဘူးကျမပြောမယ်လေကျမတို့ဘယ်တော့မလုဘူးဘယ်တော့မှမနာလို့မဖြစ်ဘူးပြောမယ်လေအဲ့ဆိုအဲ့ဒီရဟိုကအဲ့ဒီရဖြစ်ပြီပေါ့အဲ့တော့အဲ့ဒီရမဖြစ်မချင်းမလုဘူးလို့မပြောနဲ့လုတယ်ပါတာနဲ့ထူတာကွာတာသိလိုက်တာနဲ့မသိလိုက်တာကွာတာဟုတ်လားဘာနဲ့တိုင်းတာလဲပုထုဇဉ်ဆိုတဲ့ပေရန်နဲ့တိုင်းတာနော်သဘောပေါက်လားမသိဘူးနော်ပုထုဇဉ်ဆိုတဲ့ပေရန်နဲ့တိုင်းတာအဲ့ပုထုဇဉ်မှအကုန်လုတ်တယ်အဲ့အဲ့ပေရီရောက်မှအခုချိန်ပြီးတယ်ဆိုလို့ရှိရင်ကျမတို့ကပြီးတော့အခုတို့လုတ်တယ်ဆိုရင်ညာဝိနဲ့လုတ်မယ် sorry ဟိုကဘာလဲဘာလဲဒိဋ္ဌိကတ္တဝိပယုနဲ့လုတ်မယ်ဒိဋ္ဌိဘာလဲဒိဋ္ဌိကတ္တဝိပယုနဲ့လုတ်မယ်ဒိဋ္ဌိကတ္တပံပြုနဲ့မလုတ်ဘူးအဲ့တော့ဒီမှာပါယူဘပြမာကြီးညာစုပြီးတဲ့အခါမှာတဲ့အဲ့ဒီတရိတ်ဆံကိုတိုက်ရိုက်မဖြစ်နိုင်ဘူးတဲ့ဓမ္မမိတ်ဆွေများဘဲကြောင့်ဆိုတော့တဲ့ရူပပြမာညာစုပြီးလေရင်အပယ်နဲ့အတ္တညာတက်ကျင်တော့26ပုံနဲ့ပဋိသင်္ဍေနေနိုင်သူစုတိနောင်ပဋိသင်္ဍေနှောင်းပုံနဲ့ဖော်ပြထားခြင်းကြောင့်ဖြစ်ပြီဆိုစာမှာတော့ဒီလိုကြီးတယ်ဓမ္မမိတ်ဆွေများကျမတို့ဓမ္မတဘာဝအတိုင်းပြောမယ်ဆိုလို့ရှိရင်ရူပပြမာကြီးရဲ့ဇန်တတိကြောင့်ဇန်ဆိုင်အင်ကြောင့်တန်ကုတို့အားကြီးတဲ့အတွက်အပေဟိုအပေကိုတိုက်ရိုက်ကြာယူထုံးစံမရှိဘူးတက်ပါတာပေါ့ဓမ္မမိတ်ဆွေများရေအောက်ကနေတွားတဲ့ဇန်ကုတူရဲ့တပည့်ကကြီးရင်တဲ့အခါကျတော့တောက်ရိုက်ဟိုဘာလဲဟိုဘာလို့အပေဘုံကိုမကြဘူးဓမ္မမိတ်ဆွေများကျမတို့ဓမ္မမိတ်ဆွေတို့လုတ်ခဲ့ကုတူလောက်ကတော့မလေးရောက်ချင်နေဘုံကိုရောက်သွားမှာတိလားဒီမဟာကုတူလောက်ကလေးရတော့ပပလေးဒါမှမဓမ္မမိတ်ဆွေများအဲ့ဒီမဟာကုတူကရောပေါ့လို့ရညာဦးနိဗ္ဗာန်သွားဖို့မဟာကုသိုလ်နဲ့သွားတာမဟာကုသိုလ်ကပေါ့တယ်မဟုတ်ဘူးဆိုလိုတာဒီကုသိုလ်ရဲ့တတ္တိတတ္တိတွေကကျမကလေဒီအည်သွေးတွေလိုက်ပြီးပြောပြနေတာသို့တော်လည်းပဲကျမတို့နိဗ္ဗာန်ကုဖို့ဒီဓမ္မမိတ်ဆွေများမဟာကုသိုလ်ကမိမ့်မယ်ဒါကြောင့်မလို့ပုံညာကိရိယာဝိတု7ပါးကိုကြည်အောင်မလားဒါနထိတ်ဆုံးကပါရမီ7ပါးကိုကြည်အောင်မလားဒါနထိတ်ဆုံးကဒါနဆိုတာနိဗ္ဗာန်သွားတာမလေးဒါနဆိုတာတန်တရာလေတာဝိပဿနာရှိရမယ်အဲဒီဒါနတရားတွေပါတာတမထတရားတွေကတန်တရားလဲတာဘုဘပတနာမှာဒါနိဗ္ဗာန်ရောက်တာဆိုတော့ဒါနပြုလို့တာလေနိဗ္ဗာန်တန်တရားလဲအောင်လို့လဲတာလေနိဗ္ဗာန်ရောက်အောင်သွားလဲရောက်တာလေဘုရားမိတ်ဆွေများအဲ့တော့ဒါနနဲ့တန်တရားဘာလို့လဲညာဝိနဲ့သွားလို့ပေါ့ဒါနနဲ့နိဗ္ဗာန်ဘလို့သွားလဲညာတာနဲ့သွားလို့ပေါ့နော်အဲ့တော့ညာတာနဲ့မျိုးစေ့ကိုချခဲ့ပြီးမှရှေ့ကနေအုတ်မြစ်ကိုအရင်ချပြီးတော့မှဘုရားမိတ်ဆွေများနိဗ္ဗာန်ပြရတာအဲ့တော့ကျမတို့ဓမ္မမိတ်ဆွေတို့ရဲ့ကုသိုလ်တွေဒီဓမ္မမိတ်ဆွေများအပေကိုသွားနိုင်လို့ရောက်နိုင်လေသူ့တက်တရားငါမှကုသိုလ်ငါရဲ့ကုသိုလ်ကံတက်ပြီးကောင်းလွန်းလို့ဒီဘဝတည်သွားရင်တော့အပေမကြသေးဘူးဘယ်ဘဝမှဆိုမြန်မာတီလို့သွားပြီးစိတ်ကူးရင်လို့မရဘူးမြန်မာတီရစိတ်ကူးရင်လို့ရတယ်မြန်မာတီကိုသွားပြီးပခုံးရင်မချင်နဲ့မရဘူးနော်ကျမတို့အပေကိုကြာမှာပဲအဲ့တော့အပေမကြနိုင်အောင်ဒီစကားဒီတရားထက်ထက်ပြောမယ်အပေမကြနိုင်ဘာလို့မလဲအာရှင်နဲ့တန်ကုသိုလ်ဒါလေးပဲထပ်ခါထပ်ခါပြောမယ်เนาะဒီအပေမကြအောင်ပါလုပ်မယ်အစင်တကကုတူလုပ်မယ်ဒါပါပဲเนาะအဲ့တော့နောက်တစ်ခုထပ်ပြောမယ်ဩကျမမနေ့ကပြောလိုက်တာလေတဲ့ရဲတိုးလာပါပြီမှတ်မိမလားကျမမမှတ်မိရင်ထပ်ပြောတာပေါ့မနေ့ကပြောတာရေဒီနေ့ပြောတာရေထပ်သွားတဲ့အခါကျနားရရောက်သွားတာပေါ့เนาะလောဘကြောင့်ဖြစ်သောဒုစရိုက်ဒေါသကြောင့်ဖြစ်သောဒုစရိုက်ပဲနှစ်ပါးစုံကြောင့်ဖြစ်သောဒုစရိုက်ကိုဖော်ပြပါတဲ့ဘယ်ဘလို့ပြောမလဲမနေ့ကကျမမပြောခဲ့ဘူးလားပြောခဲ့တယ်မနေ့က
ဲ့ဒါဆိုရင်ကျမဓမ္မမိတ်တွေကိုမမီစီတို့ကိုစောင့်ကြည့်ဖြေပါလေပြောမယ်နော်တခါလေကြက်ပိသားလေးဖြစ်သွားတာပေါ့တခြားကြည့်ပါအောင်ဒုစရိုက်ဆယ်ပါရှာလိုက်ပါအောင်အမေနပြခွန်ဖြစ်မယ်ပြီလားရပြီလားအပြီလားချင်းညရင်တယောက်ဖြေပေးပါဖြေခြင်းနဲ့တယောက်လောက်ဖြေပေးပါနော်လောဘနဲ့ဘယ်တရားတွေလဲဒေါသနဲ့ဘယ်တရားတွေလဲပြောလို့ဖြေပြီးပါလားလောဘနဲ့ပဲတရားလဲဒေါသနဲ့ပဲတရားလဲမလေးဘုံတော့ရဲ့ကာမေတုမိစ္ဆာလောဘကြောင့်ဖြစ်တဲ့တယ်ဟာကကာမေတုမိစ္ဆာစာရာအဘိဇ္ဇာမိစ္ဆာဒိဋ္ဌိပါရှင်လောဘကြောင့်ဖြစ်တာဒီကာမေတုမိစ္ဆာစာရာကာမေတုမိစ္ဆာစာရာအဘိဇ္ဇာမိစ္ဆာဒိဋ္ဌိပါဟုတ်ကဲ့ပါဒေါသနဲ့ဖြစ်တာကဒေါသနဲ့ဖြစ်တာကပါဏာတိပါဒာပရုဒ္ဒဝါစာဗျာပါရပါရှင်လောဒောနှစ်သွယ်နဲ့ဟာအရိဏဒါနာမုဒဝါရာပိတုနာဝါစာတဖပလာပါအဲ့ဒါပါရှင်တဖပလာပါပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဒါဆိုရင်ဓမ္မမိတ်ဆွေတို့ဒီမှာပြန်ပြောမယ်နော်ပြန်ပြောဟုတ်ပါလေဓမ္မမိတ်ဆွေတွေဒါလေးနဲ့ပြန်တိုက်မယ်လေအဲ့တော့အခုလက်ရည်အမြင်ကြီးလေးရေးလိုက်လို့ရပါတယ်နော်ကာမေမိစ္ဆာအဘိဇ္ဇာလောဘအယင်ခံပါဏာပရုရာပါစုဒေါတုအယင်ခံအတိန်မှုတာပိတံဖာလောဘဒေါနတံပြန်ပြောပါမယ်ပြန်ပြောပါမယ်ကာမေမိစ္ဆာအဘိဇ္ဇာလောဘအယင်ခံပါဏာပရုရာပါစုဒေါတုအယင်ခံအဒေမူတာပိတံဖာလောဘဒေါနတံအဲ့ဒီလိုလေးရလိုက်ရင်အခုမေးတဲ့မိကွန်ဖြေနိုင်တယ်။ဘုရားရဲ့ဆယ်ပါးကိုကြည့်ပြီးတော့ဘုရားအယုစာယူငါပြန်ချက်ပြန်ချက်ပြီးဘယ်ဥစ္စာပါဘယ်ဥစ္စာပါလက်တွေချိုးမလို့တော့ဘူး။အင်းဘယ်နေရာမှာပါဘာပါအဲအဲ့ဒါပြန်တွဲအဲ့ဒီအလုံးမချုပ်တော့ဘူးဓမ္မမိတ်ဆွေများ။နော်အခု तू ကမေးထားတာဘယ်လိုမေးထားလဲဆိုတော့လောဘကြောင့်ဖြစ်တဲ့ဒုစရိုက်တဲ့အဲ့ဒါဆိုခုနပူဇော်လိုက်တာဖြစ်တဲ့အတွက်ဒါအလုံးလေဓမ္မမိတ်ဆွေအလုံးလေတည်ပြီးသွားပြီဆိုတဲ့အခါကျတော့လောဘကြောင့်ဖြစ်တဲ့တရားကြီးဘယ်တရားဖြစ်မလဲ။ကဲခုနပြောလိုက်ပြီနော်။ကာမိတုမိစ္ဆာစာရာဘိဇာမိစ္ဆာဒိဋ္ဌိ။ဟောလောဘကြောင့်ဖြစ်တာလေ။နော်။လောဘကြောင့်ဖြစ်တဲ့ဒုစရိုက်။ဒေါသကြောင့်ဖြစ်တဲ့ဒုစရိုက်ကြတော့ပါဏတိပါဒပုဒ္ဒဝါစာပြဝါဒ။နှစ်ပါးစုံကြတော့အရိဏဒါနာမုဒ္ဒဝါဒပိတုနာဝါစာတံဖတ်ပလပ။ဒီတရားလေးကိုအတူချုံကြီးရေးလိုက်တာလေ။ကာမေမိစ္ဆာအဘိဇ္ဇာလောဘအယင်ခံပါဏာပရုဖြာပါစုဒေါတုအယင်ခံအတိန်မှုတာပိတံဖာလောဘဒေါနတံအဲ့ဒါလေးကိုရလိုက်တာ ਨੇ ဒီမေးခွန်းလိုင်းတန်းဖြေနေတယ်အဲ့တော့မို့အဲ့တော့ဒီမှာမမေးတဲ့မေးခွန်းကိုကျမတခုပြောမှာပေါ့ဒါဆိုရင်ဒီမှာမေးချင်များဟိုပါလေမောဟကြောင့်ကြမောဟကြောင့်ဖြစ်တဲ့တရားကြောင့်ဖြစ်တဲ့တရားလေမစရိုက်စေပါမှာမောဟကြောင့်ဖြစ်တဲ့တရားဖြစ်တာလေအကုန်လုံးမှာပါပါဘောဟာကုန်ပါမယ်။ဟုတ်ကဲ့ပါဓမ္မမိတ်ဆွေ။မောဟကခိုင်းလို့အဲ့ဒုစရိုက်ဆယ်ပါးကျุလို့နေ။ဓမ္မအကုသိုလ်ရေး12ပါးသင်တဲ့ကပြောတဲ့တရားပေါ့။ဟာလောဘ။ဆိုပါတော့ဓမ္မမိတ်ဆွေများရယ်။လွယ်တကူပဲကျွန်တော်တို့ဓမ္မမိတ်ဆွေတို့မိတ်ဆွေတို့ဖြစ်တတ်တဲ့လွယ်တကူဖြစ်သွားတတ်တဲ့ချင်းတတ်နီးပေါ့။ချင်းတတ်နီးလေးပဲပြောပါမယ်။ချင်းကိုရိုက်တတ်တော့လှုပ်လိုက်တာ။ရိုက်လိုက်မယ်လှုပ်လိုက်တာ။မတွေးတော့ဘောင်းနဲ့လိုက်ချလိုက်တာ။အဲ့ဒါငါရိုက်ချင်တာမဟုတ်ဘူးအဲ့ချင်ကိုတက်လိုက်တာငါရိုက်ချင်လိုက်တာမဟုတ်ဘူးအဲ့ဒီမောဟဆိုတဲ့မတိမှုအဝိဇ္ဇာခိုင်းတာအဲ့မောဟနေတက်လိုက်တက်လိုက်အဲ့ချင်တက်လိုက်အဲ့မောဟဥစားပြီးတွန်းနေလို့တွန်းအားပြီးလို့ရှည်သွားခေါင်းဆောင်ကြီးရတွန်းအားပြီးလို့အဲ့ချင်ဘတ်ဆိုတက်ဖြစ်တာကိုကတက်တာမဟုတ်ဘူးတွန်းမရှိဘူးရုပ်ကရုပ်ပဲရှိတယ်နော်အဲ့တော့မောဟဥစားလို့ဒါအဲ့ဒီတက်ချင်းဖြတ်ချင်းမျိုးဖြစ်သွားတာဘလို့ဖြစ်တာလေအဲ့ဒီမသိမှုဆိုတဲ့အဝိဇ္ဇာတရားကြီးကခိုင်းတာလေခမာရမတက်လိုက်တက်လိုက်အာလှုပ်လိုက်လှုပ်လိုက်ဟိုချင်းချင်းတန်တန်ပြုတ်လိုက်ပြုတ်လိုက်အဲ့ခါကျမစင်မကျင်တော့ပြုတ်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 ထွက်သွားတာလေသတိတွေရရသွားတော့မှဟာလားရှင်းနောက်ပြီးစင်ကျင်နိုင်တဲ့အချိန်ရောက်တော့မှ
အမလေးငါလေးအဲ့နေရာလေးငါတော့တော်တော်နဲ့ပြောလိုက်တာဟိလာဟိုလေးပါနေပါဦးပါလေငါဘာမှမမြင်တော့ဘူးဒေါသကြီးထွက်တာလေမလေးမျိုးလုံးနဲ့မလေးဘလို့ဖြစ်တာညာလို့ဖြစ်တာခုမှရှက်လိုက်တာဟဲ့အဲ့ဒါမျိုးတွေရှိတယ်လေဖြစ်နေတဲ့အချိန်တုန်းကတော့ခါနေမနိုင်နိုင်မနေနိုင်နေအဝိဇ္ဇာဖုံးလွှမ်းနေတဲ့အခါကျတော့တတိကြီးလက်လော့ဘာမှမရှိဘူးဒါကိုပြောတာနော်အဲ့တော့နောက်တစ်ခုကဘာလဲလဲဆိုရင်ပါဝရဖန်ဆင်းခြင်းရှင်ကြောင့်ဩကဒီမေကွန်းထပ်ပြန်ပါလာတာเนาะခုနကတော့မေကွန်းဒီမေကွန်းเนาะအတူတူပဲထာဝရဖန်ဆင်းမှုကြောင့်ထာဝရဖျားဖန်ဆင်းမှုကြောင့်တတဝါမြတ်ဖြစ်လျက်ရသည်ဟူသောတဲ့ဝါရကိုဗိဓမာနေနဲ့ရှင်းပြအဲ့ခါကျတော့ဘယ်လိုပြောလဲဆိုကျွန်မပဲဖတ်ပြမယ်ထာဝရဖျားဖန်ဆင်းမှုကြောင့်တတဝါမြတ်ဖြစ်လျက်ရခြင်းဟူသည်မရှိတဲ့ဗိဓမာအမြင်ဖြင့်မှန်ကန်ဆိုမမှန်ကန်ပါတဲ့မှန်ကန်မှုမရှိပါဘူးเนาะတတဝါမြတ်ဖြစ်လျက်ရခြင်းတဲ့ပဋိသင်္ဍေနေရခြင်းသည်တဲ့ဘဝတက်၌အဖြစ်ကိုမမြင်အောင်ဖုံးလန်းထားတဲ့အဝိဇ္ဇာချမ်းရည်ကြီးခုနတရားကိုစလုံးနေတော့သူမတူဘူးဒီမှာနည်းနည်းတူသွားတယ်ဒါပေမဲ့အထိပယ်ဒါပဲနော်ပြည်နယ်နေနေရခြင်းတည်တဲ့ဘဝတက်၌အဖြစ်ကိုမမြင်အောင်ဖုံးလန်းတော့အဝိဇ္ဇာချမ်းရည်ကြီးဘဝတက်၌စိတ်အစဉ်ကိုညှို့ကန်ချမ်းရင်းစေတော့တဏှာအရင်းခံငါတဲ့ခံကာကုတုအကုတုသင်္ကာရဇနကကံတို့ကိုပြုလုပ်ခြင်းကြောင့်ကံတင်္ခါရဤဖြစ်ချမှုကြောင့်ဘဝတည်၌ပဋိသင်္ဍေနေရခြင်းဖြစ်ပါသည်။ထာဝရဘုရားဖန်ဆင်းမှုကြောင့်တတဝါမျိုးဖြစ်လာရခြင်းမဟုတ်ပါတဲ့။ဒီနေရာလေးကိုဓမ္မမိတ်ဆွေတို့ပြောပါမယ်။လုံးဝစကားပြတ်ထားလိုက်ပါ။ဘာလို့ဆိုတော့ခဏခဏမိတယ်လို့ပြောခြင်းနဲ့ဘာကြောင့်လဲပဲ။ဘာကြောင့်လဲ။ခန္ဓာရတာဖန်ဆင်းတာမဟုတ်ဆိုတာအထင်ရှားပြခြင်းတဲ့အတွက်စာမေးပွဲတွေထည့်မိနေတာ။သဘောပေါက်လား။ရုပ်တွေနဲ့ခန္ဓာတွေဒီမိမိပြုလုပ်တဲ့ကံဤအကျိုးကြောင့်ဖြစ်တာ။အဲ့ဒါကိုထောက်ပြနေတာ။ခဏခဏထောက်ပြနေတာ။ဝါဒတာဝေဒိတိနဲ့မိသွားမှဆိုလို့ထောက်ပြနေတာ။ခန္ဓာရတာဖန်ဆင်းတာမဟုတ်ဘူးမိမိပြုလုပ်တဲ့ကံအဲ့ဒီကံကဘာလဲဇနကကံဘဝပြစ်ချလိုက်တဲ့ဇနကကံရရှိနေတာဇနကကံကြီးထူထောင်တာဓမ္မမိတ်ဆွေများဒါကိုပြောတာအဲ့တော့လူသိရင်နဲ့လူသာဖြစ်တယ်ဆိုတော့ဝါရမှန်လားတဲ့ပြောကြည့်ပါဦးတရားလို့ပြောပြပါလားဓမ္မမိတ်ဆွေတရားလို့ပြောပြပါလားလူတည်ပြီးရင်လူဖြစ်တယ်ဆိုတာမှန်လားမမှန်ပါဘူးဆရာမရှင်ဟုတ်ကဲ့ပါမမှန်ပါဘူးရှင်အဲ့ကျွန်တော်တို့ကဖြေမကြည့်ဘဲနဲ့အရင်ဆုံးသိနေကြည့်ကြတာပေါ့ဘာလို့မမှန်ကြတာလဲလူတည်ပြီးရင်လူတန်လူမဖြစ်ဘူးဆိုတာဘာလို့မမှန်တာလဲကိုယ့်ရဲ့ကုတုကံအကုတုကံကြောင့်ဘဝမှာတပံဘဝအတိပြန့်ဖြစ်ရတယ်လို့ဆရာမအဲ့လိုနားလဲပါတယ်ဆရာမဟုတ်ပါတယ်ရှင်ဒါလည်းမှန်ပါတယ်เนาะဒါဟာကျမတို့ဒီအခုလို့ကျမတို့ဆွေးနွေးရဆိုတဲ့အခါကျတော့မှန်နေရှင်ဓမ္မမိတ်ဆွေများဩစာနဲ့တွားလိုက်တဲ့အခါကျဘယ်လိုသမ်းလဲမရဏတဏ္ဍဇောကယူပိအပ်တဲ့အာယုဒါပဲတစ်ခါတစ်ခါလာမနေဘူးလားမရဏတဏ္ဍဇောကယူပိအပ်တဲ့အာယုကိုပြစ်တာပြစ်ချတာတဲ့ဇနကကံအဲ့ဒါပဲလေဘလောက်ပဲဘိဓမာတရားတွေလုံနေပါစေမရဏတဏ္ဍဇောမှာအကုတုဆောခဲ့ရင်ဒီဘက်ကိုအကုတုခန္ဓာပြစ်ချသွားမှာပဲဟုတ်တယ်မို့လားအဲ့တော့ဒီမှာစုပဋိသင်္ဍေဘဝင်စုပိဆိုတဲ့တုံမြတ်တရား၃ပါးစုပိစိတ်ကဒီပဋိသင်္ဍေစိတ်နဲ့ဘဝင်စိတ်နဲ့တူတယ်ဆိုတော့ညာလဲပဲဒီစုပိစိတ်ကဘဝကိုပြစ်ချတာမဟုတ်ပဲနဲ့စုပိစိတ်ရဲ့ရှေ့မှာနော်မရဏတဏ္ဍဇောဇောဆောနေတဲ့ဇောကတာဘဝကိုကံတတ္တိပြတာဒါကြောင့်မလို့လူတည်လို့လူဖြစ်တယ်ဆိုတာ노ပါတဲ့မဟုတ်ဘူးတဲ့ကိုယ်မရဏတဏ္ဍဇောဆောတဲ့အတိုင်းတွားမှာတဲ့ကျင်းနေတာကတော့လူစင်သက်ဟုတ်တယ်လေကျင်းနေတာကတော့ဂရုကံပါလေပြကြည့်ပါဦးဓမ္မမိတ်ဆွေများဂရုကံမှန်ပြီလားဂရုကံကုတုဂရုကံဆိုလို့ဓမ္မမိတ်ဆွေများကျင်းနေတဲ့ကံပါဗျာရှင်ရှင်ဂရုကံကျင်းနေတဲ့ကံပါโอเคရှင်โอเคဂရုကံဆိုတာကျင်းနေတဲ့ကံဒါပေမဲ့အဲ့ဒီကျင်းနေတဲ့ကံဘာတွေလဲဟင်ဓမ္မမိတ်ဆွေများမဟာကုတ်ကံပစ္စန္တန်ဒီယကံဟုတ်ကဲ့ပါဓမ္မမိတ်ဆွေများကျွန်မအဲ့ဒါလေးသိချင်လို့ပါရှင်တာရုပါနော်ဟုတ်ကဲ့ရှင်အဲ့တော့မရဏတဏ္ဍဇောကယူပိအပ်တဲ့အာယုံကဘဝတစ်ခုကိုခန္ဓာရစေတယ်လို့ပြောတယ်လူသေးလူပင်ဆိုတော့ညာလေမရဏတဏ္ဍဇောဘယ်လိုယူမလဲအကုတုယူမလားဒီဘက်ကအကုတုပေါ့ကုတုယူမလားကုတုပေါ့ဒါပေမဲ့မရဏတဏ္ဍဇောမှာကျွန်မတို့ကဂရုကံအကြီးကြီးရှိနေတယ်ဆိုရင်ဓမ္မမိတ်ဆွေများမဟာကုတ်ကုတုကံဆိုရင်ချင်းပြတာဘယ်ပုံကိုလဲမဟာကုတ်တုကံဆိုရင်ညမပေါ့ညမပြီအဲ့တော့လူသိရင်လူပြစ်လားညမပြစ်တော့တာလေဇန်ကုတုရဲ့မဟာကုတ်ကြီးလေးတဲ့ကုတုကံကြီးရှိလို့ဘာတဲရောက်သွားလဲ
ဘာလို့ဓမ္မပြုရောက်သွားတာလေဓမ္မမိတ်ဆွေများဟောပိစဏ္ဏရိယကံလေမဟာကုတ်ကံကြီးလေးရဲ့အကုသိုလ်ကြီးရှိလို့လူပင်းဆိုတော့ညာလေဘယ်ရောက်သွားလဲဥဝိစီရောက်သွားတာလေဟုတ်တယ်နော်နောက်တစ်ခုမဟာကုသိုလ်စိတ်မှာတော့ကြွားသေးတယ်လေမဟာကုသိုလ်စိတ်မှာလူနဲ့နဲ့ဖြစ်တာမဟုတ်ဘူးလားအဲ့တော့လူသိရင်လူဖြစ်တယ်ဆိုတော့မဟုတ်ဘူးမရဏတဏ္ဍာဆိုတော့ယူပေးအပ်တဲ့အာယုံနဲ့ပဲဆိုင်တာမရဏတဏ္ဍာဆိုတော့ယူပေးအပ်တဲ့အာယုံနဲ့ပဲဆိုင်တာအဲ့တော့ရူပမြမာကြီးများဟော sorry မဟုတ်မှာသွားပြီဟောဒီတော့အဲ့လူသိလူဖြစ်ဟူသောဝါဒအတိအကျမမှန်ပါတဲ့အကြောင်းမားတဲ့ဒီမှာရေးတာစုပြီနောင်ပဋိသန္ဓေနှောင်းပုံအရာလူဤစုပြီကိုဘာတယ်ဒုက္ခတိအဟိတဘာနောင်ပဋိသန္ဓေ၁၀ဘာနှောင်းဤကာမ၁၇ဘုံ၌၎င်းဒီလိုလေးတွေဖြေလို့ရတယ်နော်ဒါပေမဲ့လေလေဒါဆိုဓမ္မမိတ်ဆွေတို့နက်ခတ်နေမလားမသိဘူးဒီဟိစုပြီ၄ဘာနောင်ကာမပဋိသန္ဓေ၁၀ဘာနှောင်းဤကာမ၁၇ဘုံဒီဟိစုပြီပဋိသန္ဓေဒီဟိစုပြီ၄ဘာနောင်ပဋိသန္ဓေ၂၀ဘာနှောင်းဤ၃၁ဘုံဩဟိုမနေ့ကဖြေခဲ့တဲ့အဖြေတိုင်းပဲလေကျမတို့ဟိုပြန်ပြောမယ်နော်ဓမ္မမိတ်ဆွေများသူကဒါကိုဘယ်လိုပြောထားတာလဲဆိုတော့ဒီစာအတိုင်းကိုခဏပြီးမှတိုက်ကျမကဒီတိုင်းပဲဓမ္မမိတ်ဆွေနားလေတဲ့စကားနဲ့ပြောမယ်ဒီစာကိုခဏဒီမေးခွန်းကိုအဖြေကိုခဏတိုက်နောက်မှတိုက်မယ်လူသိရင်လူမဖြစ်ဘူးဘာဖြစ်လို့လဲတဲ့နော်စုပ္ပိစိတ်၉ပါးစုပ္ပိစိတ်၉ပါးဆိုတော့ဘယ်၉ပါးကိုပြောတာလဲစုပ္ပိစိတ်၉ပါးတဲ့ဘယ်၉ပါးကိုပြောတာလဲအဲ့ဒါလေးတစ်ချက်လောက်မှတ်မိမလားဒါဆိုရင်မသိဘူးလို့ဆိုပြီးငြိမ်းနေတာပေါ့ပြန်ပြောမယ်သုတ္တစိတ်ကိုပါဘာလဲလို့သိဖို့ဒီမှာတမ်းမပြောဘူးဓမ္မမိတ်ဆွေတို့တွတ်တယ်ပဋိသင်္ဍိစိတ်ဘယ်နှပါးရှိတာလဲ19ပါးပါဆရာမ19ပါးဆီဆိုရင်19ပါးပဋိသင်္ဍိဆိုမှ20ပါးစိတ်လို့ပြောရင်19ပါ။ခုကျမကပဋိသင်္ဍိစိတ်လို့ပြောလိုက်တာ ਨੇ ဘယ်လိုပြောမလဲ19ပါ။နော်19ပါပြောမယ်။အဲ19ပါကဘာတွေလဲ။ပိက္ခာသင်္ခါရတန်တိရလား19ပါ။အာရမစိတ်19ပါ။ဘုဒ္ဓံဒီ2ပါ။နော်။မာဝိဝစိတ်8ပါ။အဂုဝိဝစိတ်9ပါ။19ပါ။အခုဒီမှာမေးတာလူသိရင်မဟုတ်ဘူးဒီခဏလို့ဟုတ်တယ်ဟုတ်တယ်လူသိရင်လူသာဖြစ်တယ်ဆိုတာကိုအတိအကျဖြေရမယ်ဆိုတာအဲ့ဒီပုံကိုယ်ကြီးအကုန်ခွဲသွားတာခွဲပြီးဖြေလိုက်တယ်အဲ့တော့ပြန်ပြောမယ်အဲ့တော့ तू ကဒီမှာအကြောင်းမှားတဲ့စုပိစိတ်ကပဋိသင်္ဍိနှောင်းပုံရလူဤစုပိစိတ်အဲ့ဒီစကိုးပါတဲ့လူစုပိစိတ်ကိုရှာမှာပေါ့ဓမ္မမေဆွေများခုနပြောပြီးပြီလေဥတ္တန်ဒီ2ပါးမဥတ္တန်ဒီ2ပါးမဝိပစိတ်8ပါးအဲ့တော့10ပါးနော်10ပါးမကုတ်ဝိပစိတ်9ပါးအဲ့တော့ကျမတို့ကလူမဂ္ဂဝိပဿနာကိုဖယ်လိုက်မယ်ဓမ္မမိတ်ဆွေများရေလူပဋိတန်တွေနော်ပြောမယ်ခုန10ပါးနဲ့ပြောမယ်10ပါးထဲမှာကျမတို့ကတပါးကအပေပဋိတန်တွေမဟုတ်ဘူးလားပါတယ်2ပါးကျန်လေ5ပါး5ပါးအဲ့တော့လူပဋိတန်တွေဆိုအဲ့5ပါးပေါ့နော်အချောင်းမှာသုပ္ပိတနာပဋိတန်တွေနှောင်းမို့လူဤသုပ္ပိ5ပါးတွင်ခုနပြောတယ်မဂ္ဂဝိပဿနာ8ပါးနဲ့အဟိကုဒလဝိဘက်တပါးနဲ့အဲ့ဒီကိုဘာပြောတာကိုဘာတွင်တဲ့ဒီအာဟိကုတလဝိဘက်အဲ့ဒီကိုဘာမှာတဲ့နော်အာဟိကုတလဝိဘက်တည်းတဲ့ပဋိသင်္ဍိနှောင်းရင်တဲ့ပဋိသင်္ဍိနှောင်းတယ်လို့ဆိုတာကအာဟိကုတလဝိဘက်တေဝါရင်လို့ပြောတာအဲ့ပုဂ္ဂိုလ်တေဝါရင်အာဟိကုတလဝိဘက်နဲ့ခန္ဓာရထားတဲ့ပုဂ္ဂိုလ်တေသွားရင်တဲ့ပဋိသင်္ဍိ10ပါးနှောင်းရင်ကာဘ17ဘုံကိုရောက်တယ်အဲ့တော့10ပါးနှောင်းတာမနှောင်းတာခဏဖယ်မယ်အာဟိကုတလဝိဘက်တေသွားတယ်ဆိုဘယ်ကိုရမလဲဆိုကာမ17ဘုံကိုရောက်တယ်အဲ့ဒါလေးပဲမဲ့အဲ့အာဟိကုတလဝိဘက်ကဓမ္မမိတ်ဆွေများအကုသိုလ်လည်းလုံနေတာပဲကုသိုလ်လည်းလုံနေတာပဲဟုတ်ဘူးလားသူ့ရဲ့မရဏတဏ္ဍာဆိုစောတဲ့အတိုင်းနဲ့သွားမှာဟိုဘက်ကအကုသိုလ်ဆိုရင်အပေသွားမယ်ကုသိုလ်ဆိုရင်ဒုက္ခတိသွားမယ်ဒါလေးပဲနော်ဒါလေးပဲအဒါကို तू ပြောထားတယ်နောက်တစ်ခုက तू ဟိတ်တယ်နဲ့ပြောတာကိုလူဟိတ်တမကိုပြောပြီလူတွေတဲကနော်လူလို့ तू ချုံကုန်မေးတယ်လူတဲမှာအဟိတ်ရှိမယ်ဒွိဟိတ်ရှိမယ်တိဟိတ်ရှိမယ်ဒါကိုပြောတာဟုတ်လားသဘောပေါက်လားလူတဲမှာအဟိတ်ရှိမယ်ဒွိဟိတ်ရှိမယ်တိဟိတ်ရှိမယ်အဟိတ်တမကိုအရင်ရှင်းလာနော်အဟိတ်တမကိုအရင်ရှင်းလာလူသိရင်လူဖြစ်တယ်ဟုတ်သလားမဟုတ်ဘူးမဟုတ်ဘူး
မဟုတ်ဘူးဘလို့ဟုတ်ဘောဘလို့မဟုတ်တယ်လူဒီမာကုတ္တစိတ်ရှိပါနဲ့ဟိုအာဟိကုတ္တလဝိပစိတ်တပါးနဲ့ကိုအရင်တွက်မယ်တဲ့အာဟိကုတ္တလဝိပစိတ်ကြီးတဲ့သုတိစိတ်ကြသွားလို့ရှိရင်တဲ့ဘာဘာဖြစ်မလဲဆိုရင်ကာမဆက်တဲ့ပုံကိုရောက်မယ်တဲ့အဲ့ဥစ္စာအဓိပ္ပာယ်ရှိလားမရှိလားစဉ်းစားပေါ့အာဟိကုတ္တလဝိပပိုင်းရှင်ဒီဓမ္မမိတ်ဆွေများဉာဏ်ရည်မမီဘူးဟုတ်တယ်အဲ့ပုံကိုဟိုကျန်တဲ့ဇစ်ဇန္တာအစရှိတာဒီခဏပဲဉာဏ်မမီဘူးတစ်ချက်ပဲတွက်မယ်ဉာဏ်မမီတဲ့အခါကျတော့ဓမ္မမိတ်ဆွေများဉာဏ်နဲ့တွားနိုင်လားအလုပ်ကိုကုသိုလ်ဉာဏ်နဲ့တွားနိုင်လားမတွားနိုင်ဘူးသို့တော့ तू ကုသိုလ်ဆောင်ရွက်တယ်မဟုတ်ဘူးလားကုသိုလ်မျိုးစိတ်ဒီအပယ်ကိုသွားလားကုသိုလ်မျိုးတွေချရင်အပယ်ကိုသွားလားမသွားဘူးချိန်နေတဲ့ကုသိုလ်ကကုသိုလ်ပဲသွားမှာခုဘက်ကညံပါခြင်းမပိုင်ကြရင်နောက်မှထားနော်အကုသိုလ်သွားမယ်အဲ့ဒါကြောင့်မို့လို့ဓမ္မမိတ်ဆွေများကုသိုလ်ဆိုတော့အပယ်ဟိုသူကမ္မတုပ္ပတိခုနှစ်ပုံနဲ့သွားတယ်တဲ့အဲ့အဟိကုသလဝိဘက်ကနော်ဒါပြီးအပယ်ပုံလည်းသွားတယ်တဲ့အဲ့လိုပြောတာနောက်တစ်ခုပြောမယ်ကျမတို့ဟိတ်နေသွားတာကိုလူလို့သုံးသပ်လိုက်တာဖြစ်တယ်လူထဲမှာပုံကအဟိတ်ရှိတယ်ဒွိဟိတ်ရှိတယ်တိဟိတ်ရှိတယ်အဲ့ဟိတ်သုံးမျိုးနဲ့သွားတယ်အခုကျမတို့အဟိတ်ကိုရှင်းပြီဒွိဟိတ်နဲ့ရှင်းမယ်ဒွိဟိတ်မှာတိဟိတ်စုပြီနော်မှာတဲ့ဟိုပါကာမပဋိသင်္ဍီ၁၀ပါးနဲ့ကာမဆက်တပုံသူလဲဓမ္မမိတ်ဆွေများဒွိဟိတ်ပုံကလည်းအဟိတ်ဟုတ်လားဝိဘက်နဲ့အတူတူပဲဒွိဟိတ်ပုံကလည်းရောက်တဲ့ဘုံအတူတူပဲဒါပေမဲ့လက်ရှိဘဝတစ်ခုမှာညံတော့กว่าတယ်เนาะตบบောက်ล่ะอาหิกุตละวิเวทดิညံตลอดเวเดตลอดทายไม้เดบาโกมาตินโลไม่อยากบาบูอาหิกุตละวิเวทกะบามาตินโลไม่อยากบาบาอัตตปัญญาญามาตินโลไม่อยากบาบูธรรมะเมษิเนี่ยดุหิโตดิอัตตปัญญาตินโลอยากเดสาตินโลอยากเดดุหิโซเรปုတ်โกเดနိုင်ငံတော်ตมนะอดิเลဖြစ်อัตตဖြစ်เดตัดပြီးတော့ဖြစ်เดธรรมะเมษิเนี่ยเนาะအဲ့တော့ဟိုอจีกะยิตะแกโกเฮฟวี่ดิဖြစ်နေလို့ดุหิโลမတွင်းเนอะราเนမဆိုင်ဘူးပညာအားဖြင့်ရိုးစိတ်ချခဲ့တဲ့အခါမှာပညာအားဖြင့်ကောင်းလို့မှတ်သားမှုကောင်းတဲ့အခါဒီယာဓုတွေရသွားတယ်အဲ့ဒီသဘောနော်အဲ့တော့ဒီဟိတ်ကြတော့တဲ့ဓမ္မမိတ်ဆွေများအဟိတ်နဲ့ဒွေဒီကာမတုက္ကတိခုနှစ်ပုံအဆင့်လောက်မှာပဲသွားတယ်အဖြစ်လို့လေငြင်းမသွားလို့ဒွေဟိတ်ဓမ္မဒီဘလောက်ပဲတရားကျင့်ကျင့်မရဘူးအဲ့ဒီကိုတော့မစိုးလို့နဲ့ဖယ်ထားလိုက်တော့ဒွေဟိတ်ဓမ္မဒီဘလောက်တရားကျင့်ကျင့်မရဘူးဘာလို့ငြင်းမထက်လို့ပြေကြတော့ညံထက်တာမဟုတ်ဘူးလားဟုတ်တယ်မလားပြေညံထက်တယ်ပြေညံထက်တာဖြစ်တဲ့အတွက်တိဟိတ်တို့ဒီတိဟိတ်ပုပ်ကိုပိုင်ရှင်သည်ဓမ္မမိတ်ဆွေများအပေကိုလည်းတွားတာပဲကာမတုက္ကတိခုနှစ်ပုံကိုလည်းတွားတာပဲဇမပြီကိုလည်းတွားတာပဲကျွတ်တန်းလည်းဝင်နိုင်တာပဲရှင်းလားအဲ့တော့လူသိရင်လူဖြစ်တယ်ဆိုတဲ့ဥစ္စာမှာတွားပုပ်ကိုနဲ့ခွဲပြီးတော့ဘုံတွေကိုတစ်ခါလေးရှင်းပြလိုက်တာနော်ဥမာကျမနေပြောမှာပေါ့ကျမနေပြီပြောမယ်နော်ကျမတိရပုဂ္ဂိုလ်ပိုင်ရှင်ပေါ့နော်ကျမတိရပုဂ္ဂိုလ်ပိုင်ရှင်ဘလောက်ပဲလို့တိရဆိုတာတရားကျင့်လို့ရတယ်လို့ဘလောက်ပဲပြောပြောလုံးမရမှာလေအတော်မြတ်ဟတ်ကြလားလို့ဆိုပြီးတရားကြီးရှင်နေကိုအဲ့လိုရောက်မလာဘူးလေသူဒီပုဂ္ဂိုလ်ကတိရရော့အင်းတရားအဲ့လိုရတာမဟုတ်ဘူးလေကိုလို့ရတာမဟုတ်ဘူးလားတရားဆိုတာကိုလို့ရတာမဟုတ်ဘူးလားအဲ့ကြောင့်ကျမဒီတိရပုဂ္ဂိုလ်ပိုင်ရှင်ဟုတ်တယ်ဆိုပါတော့ကျမတရားကျင့်မယ်ချွတ်တန်းလွတ်တန်းဝင်အောင်ကျင့်မယ်ဘက်တီပူရီရအောင်ကျင့်မယ်ကျမချွတ်မယ်ကျမမကျင့်ဘူးဗိမာပြီတော့ပဲသွားမယ်ကျမတိဟိတ်ကျမဗိမာပြီသွားမယ်အဲ့ဇံလဲမရဘူးမဟာကုသိုလ်လောင်းနေပဲအချိန်လေးကုန်နေတယ်ကာမတုက္ကတိခုနှစ်ပုံသွားမယ်အမမရဏတဏ္ဍာမချောတော့ငော့ပြီးတခါတည်းအပေပုံလာရချောင်းတွေကိုတခါတည်းမရဏတဏ္ဍာဆိုအပေကိုသွားမယ်အဲ့ဒါပဲແຕ່ສູ່ວ່າເດຈະມາໃນແຕ່ເດມາດີເດດີຈະມາດີຈະມາດີຍັງບໍ່ເຖັດບໍ່ພະຍາຈິນບໍ່ມາຢາກບໍ່ບໍ່ລູ້ຈິນຈິນບໍ່ຢາກຕະຖွားປ략ຍັງຕະຫຼັ້ນບໍ່ມີມາຕະຖွားປ략ດາດະໄສເດມີມາເດບໍ່ລູ້ງວຍຢາກບໍ່ຍັງກໍບໍ່ກ້ອງລູ້ຍັງກໍບໍ່ປາລູ້ໄອ້ເດຕະຍາບໍ່ຢາກບໍ່ເລັບບໍ່ກູຫນາຍຕະແມັດຕະໂພນະແມັດຕະໂພຕົງແມັດຕົງກູຈະມາບໍ່ຢາກບໍ່ເລັບແມ່ເລັບບໍ່ຢາກຊັ້ນໂນບໍ່ຢາກບໍ່ມາເມິດຊິຍາຊັ້ນສໍຊັ້ນປາຍຊິນດີອົກລົງດີທີ່ປົກກະຕິລູ້ບໍ່ຢູ່ລະကျမဒွိဟိတ်ဖြစ်ခရင်စမ်းမရဘူးဒါကြောင့်ကျမဒီဒွိဟိတ်ဖြစ်ခရင်ကာမတုက္ကတိခုနှစ်ပုံနဲ့အပယ်လေးပုံကိုသွားမယ်။အိုးအထက်ကိုမစင်းစားနဲ့။ဟုတ်ပြီနော်။ကျမဒီအဟိတ်အာဟိပုဂ္ဂိုလ်ပဋိတန်ဒီကျမအာဟိပုဂ္ဂိုလ်ပိုင်ရှင်ကျမကအဲ့ဒီလိုပဲအာဟိပုဂ္ဂိုလ်ကဒွိဟိတ်လောက်ကုသိုလ်ကောင်းမှုနည်းနည်းပါးပါးစိတ်ကူးလေးနဲ့ဉာဏ်ရည်ဉာဏ်သွေးလေးမထည့်နိုင်ဟိုဒွိဟိတ်ရတော့ထည့်နိုင်တယ်။ဒွိဟိတ်သမားတွေထည့်နိုင်တယ်။ဟိုကအဟိတ်ကတော့ဘလို့မှမထည့်နိုင်ဘူး။သူများလုံရင်လှူလိုက်မယ်။သူများလုံရင်လှုပ်လိုက်မယ်။ဟုတ်လား။
အဲ့လိုလုပ်လိုက်မယ်လုပ်လိုက်တဲ့အတွက်ဓမ္မမိတ်ဆွေများဒါနဟူဒီအချင်းကြီးဖြစ်လာမဖြစ်ဘူးလေဟုတ်တယ်မို့လားဒါနဟူဒီဟိုလူနက်ကသွားတယ်မဟုတ်လားဒါကြောင့်မလို့အဲ့ကုသိုလ်ဓမ္မတွေလေကုသိုလ်အဲ့ပဋိသင်္ဍီပိုင်ရှင်တွေလေကုသိုလ်လောက်တာဖြစ်တဲ့အတွက်လူနက်သွားမယ်အပေကလည်းသွားမယ်အဲ့ဒါပြတာလူတွေလူမဖြစ်ဘူးပုံကုန်နဲ့ခွဲပြတယ်ရှင်းလားတော့ပြောတာနော်ဟုတ်ကဲ့ဓမ္မမိတ်ဆွေများ၃နာရီထိုးပြီးပြီပြောမယ်ဓမ္မမိတ်ဆွေများမသိရင်စာအုပ်ကိုပြန်ကြည့်ပါအခုချိန်မှာစာအုပ်ကိုကြည့်ပါလို့ကျွန်မဒီချိန်လုံးပြောမယ်တရားနာခြင်းစသည်ဘာဝနာဟုတ်လားတဲ့တရားနာခြင်းစသည်ဘာဝနာဟုတ်မဟုတ်စစ်တမ်းထုတ်ပြရမယ်တဲ့တရားနာတာဘာဝနာဟုတ်လားဟုတ်ပါတယ်ဆရာမဟုတ်ပါတယ်ဆရာမဟုတ်ကဲ့ဓမ္မမိတ်ဆွေများဟိုပုံညာကရိယာဝတ္ထုဆရာကြီးလိုက်တာမို့လားယင်ဟုတ်ပါတယ်ဆရာမကြည့်လေပါပြည့်လေကြည့်လဲကျင်းတတ်တယ်ဘာဖြစ်လို့လဲဆိုတော့ကြည့်ပြီးတော့ဖြေလိုက်တဲ့ကမမှီွာလေနော်ကောင်းနေရောက်သွားတယ်လေနော်အဲကောင်းနေအခုကျမကောင်းနေရိုက်သွင်းလိုက်တာအခုတရားနာနေတာဘာဝနာကုသိုလ်အခုတရားနာနေတာမဟုတ်ဘူးလားကျမရောကျမမရှိမြကျမမှရရှိကျမလိလာထားတဲ့လောက်တရားဘာဝနာလေးကိုကျမပြန်လေပို့ချနေတာမဟုတ်ဘူးလားအဲ့ဒါလေကျမဘာဝနာမဟုတ်ဘူးလားကျွန်တော်တို့ဘာဝနာကုသိုလ်ကြီးရတယ်နော်အဲ့တော့တရားနာခြင်းစာဒီဘာဝနာဟုတ်မို့စစ်တမ်းထုတ်ရမယ်ဆိုတော့တရားနာခြင်းဒီဓမ္မမိတ်ဆွေဓမ္မတဝနာဘာဝနာကုသိုလ်ဟုတ်ပါသည်တရားနာခြင်းဓမ္မတဝနာဒီတရားနာကြောင်ဖြစ်သောစေစနာဖြစ်ပြီးကုသိုလ်တရားကိုပွားစေတတ်သောကြောင့်ဘာဝနာမယဖြစ်သောပုံညာကရိယာဝိတုဆေပါတွင်ပါဝင်သည့်ဘာဝနာမျိုးဖြစ်သည်အဲ့တော့ကျမပြောပြမယ်ကျမတို့ဓမ္မမိတ်ဆွေတို့ဘဝဒီမှာဟောက်ရတရားဖြစ်ဖို့နောက်တစ်ချက်နိဗ္ဗာန်ကူးဖို့ပြုလုပ်မှုသည်ဓမ္မမိတ်ဆွေများပုံညာဟိုပါတဲ့ဒါနသီလဘာဝနာဒီ၃မျိုးပဲရှိတယ်။ဒါပြောမယ်ဒါနသီလဘာဝနာ၃မျိုးပဲရှိတယ်။ဘာနဲ့တွားမလဲ။ဒါနသီလဘာဝနာဟုတ်လား။ဟောဒါနသီလဘာဝနာ၃မျိုးနဲ့တွားမယ်ဓမ္မမိတ်ဆွေများ။အဲ့ဒီဒါနသီလဘာဝနာ၃မျိုးအခြေချက်လိုက်တာလေ။အဲ့ဒါဘာဖြစ်သွားလဲ။အခြေချက်လိုက်တော့ဘာဖြစ်သွားလဲ။ပုညကရိယာဝတ္ထုဆေပါဖြစ်သွားတာဟုတ်လားပုညကရိယာဝတ္ထုဆေပါဖြစ်တာအဲ့ဒီမှာကျမမပြောပြခဲ့ဘူးလားဒါနာသီလဘာဝနာဆိုအတန်လေးတန်ပြီးရေးလို့ဒီမှာဒါနာဒီမှာသီလဒီမှာဘာဝနာဒီလိုလေးရေးလို့ဒါနာအောက်မှာဒါနာအစုကိုထည့်သီလအောက်မှာသီလအစုကိုထည့်ဘာဝနာအောက်မှာဘာဝနာအစုကိုထည့်လို့ပြောလိုက်တယ်လေအဲ့ဒါဆိုရင်ဒါနာအစုသီလအစုဘာဝနာအစုဒီပုညကရိယာဝတ္ထုဆေပါမှာခွဲပြီးသိသွားတယ်လို့ဟိုးရှိတဲ့ဘက်မှာပြောခဲ့တယ်လေအဲအဲ့ဒါလေးကိုနားရရင်လည်းရောက်ခဲ့တယ်ဆိုရင်အခုဒါပြောလိုက်တာ ਨੇ တန်ပြီเนาะဓမ္မမိတ်ဆွေများအဲ့တော့ဓမ္မတဝနာကုသိုလ်ဒီဘာကုသိုလ်ဘာဝနာကုသိုလ်အဲ့တော့ဓမ္မတဝနာဒီဘာဝနာကုသိုလ်လို့ပြောရဲဆိုသူ့အဓိပ္ပာယ်အတိအုံးမှာသူ့အဓိပ္ပာယ် ਨੇ အဲ့လိုပါဠိနဲ့လည်းတွဲပြီးအောင်မှာသူကပြောတယ်လေတရားနာခြင်းဒီဘာဝနာကုသိုလ်ဟုတ်လားတဲ့အဲ့ဒါဆိုကျမတို့ကဟိုဓမ္မတဝနာဒီဘာဝနာကုတရားနာခြင်းကုသိုလ်လို့တွဲပြီးသိထားရင်ဒါဘာဝနာကိုမေးတာလို့သိတယ်ဟုတ်လားသိထားဖို့လိုသေးတယ်ဒါကြောင့်ပုံညာကရိယာဝတ္ထုဆေပါကိုချက်ပါလို့ပြောတာဘောပေါက်တယ်နော်ဓမ္မမိတ်ဆွေများဒါကြောင့်ပြောတာအဲ့တော့တရားနာခြင်းဒီဘာဝနာကုသိုလ်ပဲနောက်တစ်ခုပြောမယ်ဒါနသီလမပါတဲ့ဘာဝနာတစ်မျိုးသာပါတော့ကံကပါလေဒါနသီလမပါတဲ့ဘာဝနာကုသိုလ်တစ်မျိုးအတမပေးမသိလို့ပေါ့နော်ရှားနေတာလားရှားနေသိသိစုကမလားဝိပဿနာသမထဝိပဿနာကမ္မထာဝိပဿနာသိသိစုကမလားမမေ့စင်ညာဘောဓမ္မမိတ်ဆွေများဟိုကလေပုံညာကရိယာဝတ္ထုဆေပါနဲ့တွားပြီးတော့ရောထွေးသွားတာ။ရောထွေးသွားတာ။ကျမလည်းအဲ့ဒါကိုမကွဲလိုက်တော့ဓမ္မမိတ်ဆွေတို့ရောသွားတာပေါ့နော်။ကျမဓမ္မမိတ်ဆွေတို့ပြောမယ်လေ။အိတ်ဖိုင်းကိုပြန်တယ်။ကုသိုလ်ကံပဒမျိုးရှိတာ
kudo kudo magudo magudo chiba magogudo koba koba takudo liwa ano ba no kada ba no na seda ba magudo chira ro no kudra kudo ragudo phat na che tin che dwara chida de tu khana phe lai ma tu bhavana tu ani dwara wo jo la takudo wa vipassana kudo ဟုတ်မင်းကဘာဝနာတရားနဲ့တွားတယ်ခုအဲ့ဒီကျွန်မတို့အဲ့ဒီစိတ်ပိုင်းကြီးကိုကုသိုလ်စိတ်နဲ့ပြန်တွားရမယ်။ဘာကုသိုလ်စိတ်ကလားဒါနပီရမဟုတ်ဘူးလား။ဟုတ်လားဒီလိုလေးပြန်ကောင်းနေပုံနဲ့ထင်တယ်။မာကုသိုလ်ဒီဒါနပီရဟုတ်ရလား။ဟုတ်ပါတယ်။ဟုတ်တယ်။နမကုသိုလ်ရဟုတ်တယ်။အခုမာကုသိုလ်ကဘယ်လိုသွားရလဲ။ဆံကုသိုလ်နဲ့သွားရတာဟုတ်တယ်ဘာဝနာကုသိုလ်ပါဆက်နဲအဲ့ဒါလိုချင်လို့လေဇန်ညကိုဘာဝနာတော့ပွားရတာလေစိတ်နဲ့လုပ်တဲ့အလုပ်လို့မပြောဘူးဒါနနဲ့တူလာပြီဒီကမမိတ်ဆွေညာဒါနကိုကိုကိုလုပ်ကိုဘာလဲကာရနဲ့လုပ်တယ်လေဟုတ်တယ်မလားဘာဝနာပွားများတာလေဇန်ကုသိုလ်ရဖို့အတွက်ကိုဒီကမမိတ်ဆွေညာဘာဝနာပွားရတာမဟုတ်ဘူးလားအဲ့တော့ तू ကမေးထားတာဘာလို့ဆိုတော့ဒါနတိလမပါတဲ့ဘာဝနာတစ်မျိုးသာရတဲ့ကံဒါနတိလကိုလုပ်တဲ့စီဒီမှာမြင်မှာဟိုဒါတော့ဟိုပါလေဒီပါဦးကာမကုတ္တကကာမကုတ္တကဆိုကာမကုတ္တကိုဆက်နေပုံရောက်တယ်အခုကဘာဝနာကုတ္တကတော့ဘာဝနာကုတ္တကဒီကလေးဖြေရမယ်မဲကုတ္တကကိုးပါသည်တဲ့ရူပဝဆရကုတ္တကိုးပါဖြစ်တော့ရူပဝဆရကုတ္တက၅ပါးနဲ့အရူပဝဆရကုတ္တက၄ပါးဖြစ်တယ်အဲ့ဒီတရားတွေကိုကျမရှိမှမပြောခဲ့ဘူးလား။ဟိုဘာလဲ။ဘာဝနာဘာဝနာတရားတွေလို့စိတ်နဲ့ကျင့်ရတဲ့အလုံးလို့တန်ရာဖို့ကျမတို့ကဒါနလုပ်ပြီးရတာလား။မရပါဘူး။မရဘူး။ဒါနလုပ်ပြီးမရဘူး။ဒါမရှိညာ။နော်။သီလဆောက်တည်ပြီးလည်းမရဘူး။ဒါနသီလတွေကလူတွေနဲ့တည်းပဲရတာ။နော်လူတွေနဲ့တည်းပဲရတာ။အဲ့တော့ဓမ္မပြည်ကိုသွားဖို့ဒီဓမ္မမရှိညာကျမတို့ရဲ့ဘာပါလဲ။ဟင်ဒီတရားမှတ်ပြီးစမ်းကျင်တာလေစိတ်နဲ့တိုက်ထုတ်တာလေအဲ့တော့မဂ္ဂကုတုကံကိုးပါးဒီဘာဝနာကုတုဘာဝနာကုတုကံကိုဘာဝနာကုတုကံလေဒါကြောင့်မလို့ဒါနသီလမပါဘဲနဲ့ဟိုဘာလို့ဘာဝနာတစ်မျိုးသာရတဲ့ရပါတော့ကံကိုဖြေပါဆိုရင်မဂ္ဂကုတုကံကိုမျိုးဖြစ်ပါသည်ဒီလိုဖြေလို့ရတယ်နောက်တစ်ခုကမဂ္ဂကုတုကံကိုမျိုးဖြစ်တော့ရူပဝဆရကုတုကံ၅ပါးနဲ့အရူပဝဆရကုတုကံ၄ပါးတို့ဖြစ်ပါသည်ကျမတို့ကဒီနေရာမှာကံချောင်းတွေကိုပြောနေဖြစ်တယ်ကံထည့်ပြောသွားမှာစိတ်ကိုပြောတာမဟုတ်တဲ့အတွက်မဂ္ဂကုတုစိတ်တွေအရူပဘာလို့အရူပဝဆရကုတုစိတ်အရူပဝဆရကုတုစိတ်အဲ့လိုဆိုရင်မှားပြီဓမ္မမိတ်ဆွေများကျမတို့သင်နေတာဘုံပိုင်းကိုသင်တဲ့အပိုင်းကကိုဖြေတော့မယ့်အပိုင်းကဘယ်အပိုင်းလဲဟိုပြန်တွေးဦးငါစိတ်ကိုပြင်စိတ်လို့ထည့်ရမှာဘုံကိုပြင်ဘုံကိုပြောရမှာနော်ဉာဏ်ရတဲ့ဘုံကိုရောက်ဖို့တဲ့အဘဲဇံကိုအားထုတ်ရတယ်တဲ့။ဒါမရှိ냐။အတင်ရတဲ့ရောက်ဖို့ဘဲဇံကိုအားထုတ်ရတယ်။မဘဲဘဲဇံကိုအားထုတ်ရတယ်အတင်ရတဲ့ရောက်ဖို့။သထုတ်ထဆန်ချင်းနေဆရာမ။ပြစ္ဆမဇံပြစ္ဆမဇံတိဆရာမ။ဟုတ်တော့ဟုတ်တော့ပြစ္ဆမဇံ။ပြန်ပြောရမလား။โอ้อัตติญัตตะหยอกเลยซะป้อเตดิไม่หยอกหูโตมนัตตะริโจขวาပြီးတော့มาลาပြီးတော့มาฉีกแท้ลาပြီးတော့มาဟာလာโตมนัตตะโตมนัตตะเวรณาริโไตထုတ်ลาပြီးတော့มาอุปิขาโหยอกตัวတော့มาฉิโลยาเดฌานลีဟုတ်တယ်มาล่ะโตมนัตตะริโจจော်ล้วลาแกยาเดปรมฌานโตมนัตตะดุติยฌานโตมนัตตะဟုတ်ล่ะไอ้ฌานนี่มาโตมนัตตะลักษณะတွေ့เยล่ะเห็นเนาะသမဏတအေးအဲ့ဒီသမဏတတွေကိုချိတက်လာခဲ့ရတာကြော်ဖြတ်လာခဲ့ရတာเนาะပထမဆုံးသမဏတအားခါချင်းသူ့ကိုတိုက်ထုတ်တက်ချိတက်လာဘယ်ရောက်သွားဒုတိယဆန်မှာလဲသမဏတနဲ့သွားအောင်တတိယဆန်စတုတ္ထဆန်ဒီလိုသွားပြီးတော့မှညင်တာတိမ်မွေ့နူးညံ့တဲ့ပြစ္ဆမဆန်ကိုရသွားတဲ့အခါမှာစိတ်ကြီးအဲ့ဒီလိုမတုံ့လောက်တော့ဘူးပြုံလိုက်တာဝမ်းတာလိုက်တာဒါတွေမရှိတော့ဘူး
ပလီငါရဲ့ဇံမချမ်းသာနေလိုက်တာပလီငါပြိုလိုက်တာငါကျဉ်းနဲ့နေလိုက်တာဒါတွေမရှိတော့ဘူးမတုံမလုတ်ပဲအေးစစ်စစ်ပဲတိတိငိငိနဲ့အဲ့ဒီဇံကိုဟိုကျဉ်းကြံနိုင်သွားပြီတော်မရှိနေအဲ့တော့ရူပဝဆရာပိစမဇံဆိုတော့ရသွားတယ်အခါမှာမအရူပဘာအတင်ရက်တက်ဆိုတာကျင့်လို့ရတာအရူပဆိုတာကျင့်လို့ရတာသဘောပေါက်လားမသိဘူးเนาะအဲ့ဒီရူပဝဆရာပိစမဇံကိုရပြီယုံနာအဆုံရှိနေတဲ့ဇံเนาะယုံနာအဆုံရှိနေတဲ့ပိစမဇံကိုရသွားပြီဆိုတော့မှအဲ့ဒီဥပိ္ခာကလေးကဇံ၃ခုထွက်နေတာလုံမုံးတဲ့အကျင့်ကိုကျင့်မလားအောင့်နဲ့ပိစမဇံနဲ့ပဲကျင့်ရတယ်ဘယ်သွားမလဲအရူပကိုသွားမယ်နံမုံးတဲ့အကျင့်ကိုကျင့်မယ်ဘယ်ဇံနဲ့ကျင့်မလဲပိစမဇံနဲ့ကျင့်မယ်ဘယ်ကိုသွားမလဲနံပုံးတဲ့အကျင့်အောင့်နဲ့ဘယ်ရောက်သွားလဲအတင်ရက်တက်ရောက်သွားတယ်ယုံနံအစုံသူ့နေရာမှာသူ့အထိုင်နဲ့ရှိနေတယ်တော့ရှိနေအဲ့တော့အတင်ရက်တက်ရောက်ဘုံကိုရောက်ဖို့ဒီဘယ်ဇံနဲ့သွားမလဲဆိုရင်ပိစမဇံနဲ့သွားမယ်နော်အဲ့တော့ဒီမှာဘလို့ရေးထားလဲဆိုရင်အတင်ရက်တက်ဘုံတို့ရောက်ရင်နားထောင်ပြီနော်တမမရှိနေအတင်ရက်တက်ဘုံတို့ရောက်ရင်အထုတ်ပုံမှာတဲ့ရူပပိစမဇံကိုရရှိပြီးတော့ပိစမဇံလို့ပြောထားတယ်နော်ကာမဘုံတာပုထုဇဉ်ပုံကိုသည်တဲ့အမတ်တင်ညာပုအမတ်တင်ညာစိတ်စေတသိရှိနေတော့ကြောင့်ပါစားခြင်းနဲ့တောက်ခြင်းနဲ့လိုခြင်းနဲ့ဒေါသတွေဖြစ်တယ်မာနဖြစ်မှုဒီမှာစကားပြောတယ်လို့ပြောနေဒီမှာစားနေတော့စားတဲ့နဲ့တွားလိုက်မယ်နော်အမတ်တင်ညာစိတ်တသိရှိနေတော့ကြောင့်ပါစားခြင်းတောက်ခြင်းလိုခြင်းမှုဒေါသဖြစ်မှုမာနဖြစ်မှုတွေဖြစ်ရသည်ယုတ်ခနာကြီးနေလျင်အပြစ်တစုံတရာမရှိပဲအေးမြငြင်းရေးပွဲချိသည်ဟူသောတင်ညာစီတသိမ့်နှင့်တကွစိတ်စစ်တသိမ့်အာလုံးအပေါ်၌များစွာအပြစ်မြင်လျက်ပိစမဇံကိုပင်ထက်ကဝင်စား၍ထိုအခါပိစမဇံစိတ်တို့သည်တင်ညာစိတ်စစ်တသိမ့်အာလုံးကိုဆက်ဆုပ်သောတင်ညာဝိရာကဘာဝနာအဖြစ်သို့ရောက်၏တဲ့ထိုပုဂ္ဂိုလ်စုပြီးလျင်သူ့အလိုကျတင်ညာမရှိသောအပြစ်ညာတဘုံကိုရောက်ရပါလေဟိုစားတော့စီကပကုန်ချင်းပြတာပေါ့အလွယ်တကူဒီလိုပဲဟိုနားလေလွယ်အောင်ကျွန်တော်တို့စာဆွေးနေတဲ့အနေထားနဲ့ပြောပြမယ်ဆိုရင်တော့ခုနပြောတဲ့ပိစမဇံကိုရတဲ့ပုံပေါ်ကနံမုံးတဲ့အကျင့်ကိုကျင့်နေဘာဖြစ်လို့တော့အတားငန်းငန်းဖြစ်တာစိတ်ကြောင့်ဖြစ်တာဟုတ်စားချင်တယ်တောက်ချင်တယ်ပြောနေရှည်နေလို့အဲ့ဒါအတားငန်းငန်းဖြစ်တာမဟုတ်ဘူးလားဖြစ်ချင်တယ်ဆိုတော့အတားငန်းတာပဲလေအောင်းလို့ရရစားချင်တယ်ဆိုအတားငန်းတာပဲလေအတားငန်းငန်းပေါ့ကျမရဲ့ဟိုဟာလေတပည့်လေးတွေထဲမှာရှိတယ်အတိတွေထဲမှာရှိတယ်ပြီးလဲစီးလဲနဲ့တမင်စားပြီးပြီးသွားတာရှိတယ်ပြီးလို့ဆိုဘလို့လေးပဲပြည့်ရွှေ့တာဆွတ်လွှတ်ဆတ်သွားလို့ပဲဟိုဟာလက်ဖက်ရှိလက်ဖက်လေးနဲ့ပေါ့ပက်လော်ရှိပက်လော်လေးနဲ့ပေါ့စီးလေးရှိစီးလေးနဲ့ဆန်းသွားပေါ့လို့လေးတွေလည်းရှိတယ်မကောင်းဘူးလားနော်ဥစ္စာဖြူစဖို့တဲ့မိဖို့ကြောင့်ကနေပတ်စံဖြုံးတာလေအဲ့လိုလေးစားပြီးပြီးသွားတာပဲနော်ဟောတချို့ကြပြန်တော့လဲပဲစီးကဆင်ကမပါရင်စားမရပြန်ဘူးတချို့လေးပါမှချင်းချင်းလေးပါမှဖန်ဖန်လေးကပါအောင်မသူ့ဇာကပါအောင်မဒီလိုလေးတွေချိကြပြန်ရဓမ္မမိတ်ဆွေပြန်အဲ့ဒီအတာငန်းမှုကဘာကြောင့်လဲစိတ်ကြောင့်မဟုတ်ဘူးလားစိတ်ကြောင့်သူစိတ်ကြောင့်ဖြစ်တာဖြစ်လို့စိတ်ကိုမုန်းတယ်နန်းကိုစိတ်ဆိုတာနန်းလေဩဓမ္မမိတ်ဆွေများအာစိတ်ပိုင်းမှာစိတ်စေတသိက်မှာသင်ခဲ့ရပါလိမ့်မယ်စိတ်ရဲ့စေတသိက်ရဲ့ပေါင်းလိုက်တော့ဘာဖြစ်သွားလဲစိတ်တုပ်ပတ်ပါဆရာမโอเคပါစိတ်တုပ်ပတ်လို့ပြောတာလည်းမှန်ပါတယ်เนาะဒါပေမဲ့နံတရားလို့ပြောချင်တာစိတ်စိတ်တိတ်ပေါင်းရင်နံစိတ်ဒီတက်တက်ပဲစိတ်တိတ်ဒီပေါင်းတက်တက်ပဲကျမတို့ခန္ဓာမှာရှိနေဆိုတာရုပ်ရဲ့ရုပ်ခန္ဓာနံခန္ဓာလို့မပြောဘူးလားရုပ်ခန္ဓာနံခန္ဓာရုပ်ဆိုရူပခန္ဓာခန္ဓာ၅ပါးရှိတယ်ရူပခန္ဓာနံခန္ဓာပါလေစိတ်စိတ်တိတ်နဲ့ပေါင်းတာလို့နံခန္ဓာလို့ပြောတာအဲ့မှာတရားကိုယ်တောင်ကျမတို့ရှိမှခွဲလာခဲ့ပြီလေတရားကိုယ်ကြီးဘလို့ခွဲထားလဲဆိုတော့အဲဟိုနာမ်ခန္ဓာ၃ပါးကိုနော်ဟိုဝိညာဉ်နဲ့ခန္ဓာကိုစိတ်လို့ပြောပြီးတော့ဝိညာဉ်နဲ့ခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာအော်သင်္ခါဟုတ်တယ်ဝိညာဉ်နဲ့ခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာကိုစိတ်တစ်သိပ်လို့ပြမထားဘူးလားနာမ်ခန္ဓာ၅ပါးကိုတစ်ချက်လောက်အော်ခန္ဓာ၅ပါးတစ်ချက်ပြောကြည့်ပေးပါလားတယောက်လောက်ဓမ္မမိတ်ဆွေတယောက်လောက်ခန္ဓာ၅ပါးဝိညာဉ်နဲ့ခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာပါဆရာဟုတ်ကဲ့ရှင်ခန္ဓာ၅ပါးเนาะရူပခန္ဓာဝေဒနာခန္ဓာပဉ္စခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာအဲ့ဒီမှာအဲ့ဒီခန္ဓာ၅ပါးကိုကျမတို့ကယုံနံလို့ပြောတာမဟုတ်ဘူးလားဒုက္ခခန္ဓာ၃ပါးလို့မပြောဘူးလားနာမ်ခန္ဓာ၄ပါးလို့မပြောဘူးလား
နော်ဒုက္ခနာတစ်ပါးနံခန္ဓာ၄ပါးအဲ့ဒီမှာနံခန္ဓာ၄ပါးကိုတစ်ခါတရုပ်ကိုထပ်ခွဲလိုက်တာသုံးဒီလိုခွဲချလိုက်တယ်ဒီဒုက္ခနာဒီရူပခန္ဓာပဲနော်ဒီဝိညာဉ်နဲ့ခန္ဓာဒီစိတ်ဝိညာဉ်ခန္ဓာတင်ရခန္ဓာသင်္ခါရခန္ဓာဒီစေတသိက်အဲ့ဒီလိုထပ်ခွဲလိုက်တာစိတ်စေတသိက်ယုတ်စိတ်စေတသိက်ယုတ်အဲ့တော့ပေါင်းစုပြီးတော့ခန္ဓာလို့ပြောလိုက်တယ်။ဒီခန္ဓာမှာပါရှိလဲရုပ်ရဲ့နာမ်ရဲ့လို့ရှိတယ်လို့ပြောတယ်။ရုပ်ရဲ့နာမ်ရဲ့ရှိတော့အဲ့ရုပ်နာမ်ပါလေတဲ့စိတ်နဲ့စိတ်တစ်သိက်ကိုပေါင်းတယ်။ဒါကိုပြောတာနော်။သဘောပေါက်လားမသိဘူး။အဲ့တော့ဒီမှာကျမတို့ရဲ့သူကစိတ်စိတ်တစ်သိက်မုံချင်းလို့ပြောတာကိုပြောပါလိမ့်မယ်။ဒီမှာဘာတင်ရစိတ်စိတ်တစ်သိက်ရှိနေတော့ကြောင်းတာစားကျင်တယ်တောက်ချင်တယ်လို့ချင်ချင်းတက်တဲ့အာလုံးဒီဓမ္မမိတ်ဆွေများအာတာငန်းငန်းဖြစ်တာဒီအာတာငန်းငန်းဖြစ်မှုကိုညုံမုံလို့စိတ်ကုံလို့သူ့ကြောင့်အလုရှုပ်လို့ဒီစိတ်မှမရှိရင်ဒီကိစ္စတွေပေါ်ပေါက်မလာဘူးဆိုပြီးတော့မုံလို့ကျင့်တာစိတ်တွေဘာဖြစ်လဲအောင်းသွားတာနော်အဲ့တော့တင်ညာဝိဒါကဘာဝနာအဖြစ်တို့ရောက်တယ်တဲ့တင်ညာဝိဒါကဆိုတာဟိုတင်ညာမရှိတဲ့နော်ဟိုအမှတ်တင်ညာမရှိတော့တဲ့ဘုံပေါ့နော်ဒီဘုံကိုရောက်သွားပါတယ်လို့ပြောဒီထိုးပုတ်ကိုစွပြီးလည်းသူ့လိုချင်တင်ညာစေတသိက်ကိုစေအတင်ညာမရှိတော့အတင်ညာတဲ့ဘုံလိုရောက်သွားပါတယ်နောက်တစ်ခုကိုကျွန်မထပ်ပြောချင်ပါတယ်ကျွန်မမိစညာဘောဇာမသိတော့ပုတ်ကိုတို့အတွက်တယ်တန်တရာဆက်လဲဘုံကိုလည်းဥမာဆောင်ကတင်ပြပါဥပမာဆောင်ကထင်အောင်ပြပါတယ်ကျွန်မမိစညာအဲ့ဒါကိုကျမကြက်လို့အဲ့ရှိမှတော့ပြောခဲ့တယ်ဒီလိုမေးတတ်တယ်လို့ဆိုတဲ့သဘောကိုကျမပြန်ထောက်ပြခြင်းလို့ဒါလို့ပြန်ခိုင်းနေတာဖြစ်ပါတယ်နော်ကျမဒီညာလေးကိုကြက်ပါဆိုပြီးပြောခဲ့တယ်အဲ့တော့ဘဝတန်တရာဆက်လေပုံကပါလေတဲ့လေတဲ့နော်နည်းနည်းလေးဖတ်ပြမယ်ဓမ္မမိတ်ဆွေတို့စာစည်းဖို့နည်းနည်းခက်လိမ့်မယ်ကျမပဲဖတ်ပြမယ်နော်မိကုန်းကဘဝဆက်မသိင်းခင်ဘဝဆက်သိင်းနေဆိုတာဟိုကြက်တန်းဝင်တာကိုပြောတာလေနော်ဘဝဆက်သိင်းနေဆိုတာကြွတန်းဝင်တာကိုပြောတာအခုဘဝဆက်မသိင်းခင်တဲ့မသိင်းတော့ပုံကိုယ်တို့အတွက်ဘဝဆက်မသိင်းတော့ပုံကိုယ်တို့အတွက်တဲ့တန်တရာဆက်လဲပုံတဲ့ကျမတို့တည်းဘဝဆက်မသိင်းပြီးတော့လဲအောင်မဟုတ်ဘူးလားဟုတ်တယ်နော်အဲ့လဲတာကဓမ္မမိတ်ဆွေများရူပပင်စမဇံကို sorry ဘာမတန်တရာဆက်လဲပုံမှာတဲ့စုပိစိတ်ချုပ်ပြီးတဲ့နောက်မှာစုပိစိတ်ချုပ်ပြီးပြီးနောက်၌လဲတဲ့အစ်စ်အစ်စ်တော့ပဋိသင်္ဍိအစရှိကုံတော့စိတ်တို့တည်တဲ့ယထာနဲ့တက်ထားအပ်တော့ဘီဤလေပုံကဲ့သို့အစဉ်တိုင်းတည်းအစ်စ်အဆက်ဆက်လေ၍ဖြစ်နေကြတယ်တဲ့သစ္စာပံဘောနဲ့ပဋိသင်္ဍိဘဝင်ဝီထိစုပိစိတ်တို့တည်အစဉ်အတိုင်းအဆက်ဆက်လေ၍ဖြစ်တဲ့ကဲ့သို့ဘဝတစ်ပါး၌လေဤအတိုင်းပင်လေ၍ရဟနာမဖြစ်ခြင်းဖြစ်နေကြတယ်ဓမ္မမိတ်ဆွေများအန္တရာလေတာကျမတို့ကြွတက်မဝင်ခြင်းမဝင်မချင်းကျမတို့ပြုခဲ့တဲ့ကုသိုလ်အကုသိုလ်ရဲ့ကုသိုလ်အကုသိုလ်ရဲ့တတိတွေနဲ့ကျမတို့ကခန္ဓာတွေရနိုင်အောင်ပါဘလောက်တည်းရမယ်မှန်လည်းမသိသေးဘူးဓမ္မမိတ်ဆွေများနော်ကျမတို့ပါရမီတွေရင့်နေပြီလားလည်းမသိသေးဘူးနုနေပြီလားလည်းမသိသေးဘူးဘလောက်ပမာဏရှိမှလည်းမသိသေးဘူးအဲ့တော့လူဟိုပါရမီရင့်တာမရင့်တာနည်းနည်းလေးဝေးအောင်စဉ်းစားပြီးမယ်ဆိုရင်ဓမ္မမိတ်ဆွေများနုသေးတယ်လို့ပဲတွေ့ပြီးစဉ်းစားမယ်ဆိုရင်တော့မှာပဲတန်တရာဒီလေအောင်ပါလေအဲ့ဒါကိုပြောထားတယ်နော်စုပိစိတ်တဲ့တန်တရာဆက်လေပုံကိုပြောခိုင်းတယ်ဘဝဆက်သိမချုပ်သေးခင်မချုပ်သေးတဲ့ပုံကိုဒီအတွက်တဲ့တန်တရာလေပုံကိုပြောပါတဲ့ပြောတော့စုပိစိတ်ချုပ်ပြီးတဲ့နောက်မှာတဲ့ဓမ္မမိတ်ဆွေများအစ်စ်တော့ပဋိသင်္ဍိတွေရှိတယ်တဲ့အစရှိကုန်တော့စိတ်တို့ဒီယထာနှင့်ဘီးနဲ့တတ်ထားတကဲ့သို့တဲ့အစင်တိုင်းသာလေပတ်ပြီးတော့နေတယ်တဲ့ပစ္စုပန်ဘဝမှာတဲ့လက်ရှိပစ္စုပန်ဘဝမှာပဋိသင်္ဍိဘဝင်စုပိsorry ပဋိသင်္ဍိဘဝင်ဝိသိသုတိတို့ဒီလေအစဉ်တိုင်းအဆက်ဆက်လဲနေတကဲ့သို့ပဲတဲ့ဒီခန္ဓာကြီးကလေဒီဒီပါလေစွတ်တန်းမူခင်တောက်လျှောက်အဲ့လိုပဲဘီးနဲ့ယထာနဲ့တတ်ထားတယ်လောလျှောက်လဲပြီးနောက်ကလိုက်နေမှာတဲ့ကျွန်တော်စွတ်တန်းမဝင်အောင်ဝင်စွတ်တန်းဝင်အောင်မလုံမချင်းပလန်းနဲ့ဘီးနဲ့တတ်ထားတယ်လို့ရှိရနွားသွားတယ်နောက်ကဘီးကလိမ့်ပါသွားတယ်ဒီတိုင်းဒီတောက်လျှောက်ဖြစ်နေမှာတဲ့ကျွန်တော်စွတ်တန်းဝင်အောင်မလုံမချင်းအဲ့ဒါကိုပြောတာအဲ့တော့လက်ရှိပစ္စုပန်နဲ့သူကဘာပြောထားလဲဆိုတော့ပစ္စုပန်ဘုရားမှာတဲ့ပဋိသင်္ဍိဘဝင်စုပိဝိသီတို့တည်းအစဉ်တိုင်းအဆက်ဆက်လဲ၍ဖြစ်တတ်ကြတို့ဘဝတစ်ပါးနိုင်လဲဤအတိုင်းပင်လဲ၍ရဟန္တာမဖြစ်မချင်းဖြစ်နေတယ်အဲ့တော့ဒီနေရာမှာကျွန်မပြောချင်တယ်ကျွန်မပြောချင်ခဲ့တာလေဒီနေရာမှာတဲ့တဲ့ဝင်သွားပြီပေါ့နော်ကျွန်မမိတ်ဆွေများ
ီမှာဓမ္မမိတ်ဆွေများပဋိတန်တွေ၌အာ sorry ပစ္စုပန်ဘဝ၌ပစ္စုပန်ဘဝလက်ရှိဘဝနော်နည်းနည်းလေးဓမ္မမိတ်ဆွေတို့အာရုံလေးဆက်နေထောင်ပြနေနော်ဒီမှာဒီနေရာလေးစိတ်ဝင်စားလို့ပါလက်ရှိပစ္စုပန်ဘဝမှာတဲ့ပဋိတန်တွေဆိုတော့ကျမတို့ပြီးခဲ့ပြီမဟုတ်ဘူးလားပဋိတန်တွေဆိုတော့တဘဝမှာတစ်ခါပဲဖြစ်တာလေအမိဝုံကလလရေကျူရောက်ခဲ့စဉ်တုန်းကဥပ္ပတိပဲဆိုပြက်ပြီးတော့နောက်ကဒီပါတော့ဘဝစိတ်တွေဖြစ်သွားတယ်မလားအဲ့တော့ကျမဒီမှာပြောချင်တာကပဋိတန်တွေဘဝဝီထိစုပိဆိုလေးခုပြောသွားတယ်အဲ့ဒီဘဝဝီထိဆိုတာလေးကိုကျမပြောချင်လို့နော်ပဋိတန်တွေနဲ့စုပိကြအခုချိန်မဟုတ်ဘူးလားဟုတ်လားပဋိတန်တွေနဲ့စုပိကြစုပိချိန်နဲ့ကျမတို့မရောက်သေးဘူးပဋိတန်တွေကပြီးခဲ့ပြီဒါဆိုအခုဝီထိချိန်မဟုတ်ဘူးလားဝီထိမှာဘဝလို့လည်းမပြောဘူးလားအေးအဲ့တော့ဖတ်ပြောမယ်ဒီအခန်းမှာဒါလေးကိုနားထောင်သွားလို့ရှိရင်ဟိုပကိန်းကြိုင်လည်းနည်းနည်းပါပါအထောက်ပံ့ဖြစ်တယ်နော်ပကိန်းကြိုင်အထောက်ပံ့ဖြစ်တယ်အရှိချိန်ပြီးဝိသိချိန်ဝိသိဆိုတာဘာကိုခေါ်တာလဲစကုဝိသိတောတောက်စကုဝိညာဉ်တောတောက်ဝိညာဉ်အဲဟုတ်တယ်စကုဝိသိတောတောက်ဝိသိဃာဏဝိသိဇိမ်ဝဝိသိစကုဝိသိကဘာလဲအခုမြင်နေတာကျမနဲ့ဓမ္မမိတ်ဆွေတို့နဲ့မြင်နေတာဝိသိအစဉ်ဖြစ်နေတယ်နော်ဝိသိအစဉ်ဖြစ်နေတယ်တောတောက်ကြားနေတယ်ကြားတယ်အစင်ဖြစ်နေတယ်เนาะအဲ့တော့စကုဝိသိတောတဝိသိကာနအနတ်တခုခုတခုခုရမယ်ပြီပြီစသတဲ့စိတ်တခုနောက်ဆုံးစတင်နေလို့ဘာမှမဆိုင်တယ်မှာဒရိမျိုးရှားတဲ့ဒရိရဲ့အရသာတခုခုထိပ်ပြီးနေတယ်เนาะခန္ဓာထိပ်ပြီးနေတယ်အဲ့လိုစောက်တွေကင်နေတယ်ထိုင်ကုန်မှာထိုင်နေတယ်เนาะနှံ့နေမယ်လောနေမယ်ကြည်နေမယ်ဒီမှာထိပ်ပြီးမှုထိုင်နေတဲ့ထိပ်ပြီးမှုအဲ့ဒီဥစ္စာတွေအစင်တွေဖြစ်နေတယ်တောက်လျှောက်ဒါကိုဝိသိဖြစ်နေတယ်လို့ပြောတာအဲ့ဒီရတယ်เนาะဒါတစ်ဖက်အဲ့ဆိုရင်လေပဋိသင်္ခေနဲ့ဘဝင်ကြစုပြီးကြမှာဘဝင်ဆိုတာရှိသေးတယ်ဆိုဘဝင်ကဘလို့လဲဘဝင်နဲ့ဝိသိလို့ပြောလို့ဝိသိကိုအခုရှင်းလိုက်တာအခုဘဝင်ကိုပြန်ပြောမယ်ဘဝင်ဆိုတာအိပ်ပျော်နေတဲ့အချိန်အိပ်ပျော်နေတဲ့အချိန်ကဘဝင်ချိန်နော်အဲ့ဒီဘဝင်အိပ်ပျော်နေတဲ့အချိန်ကလေးကိုဘဝင်ချိန်လို့ပြောတာအဲ့တော့အိပ်ပျော်နေတဲ့အချိန်ဘာလို့လဲမြင်ကြားနံစာထိထိတိုက်နေလို့အဲ့တော့အဲ့ဒီအချိန်မှာအိပ်ပျော်နေလို့ဘဝင်ချိန်နဲ့အဲ့ဆိုရင်လည်းဒီချိန်မှာဘယ်စိတ်ကလာပြီးတော့အထောက်ပံ့ပေးနေတာလေတဲ့ပြောခဲ့ပါရောမရဏတဏ္ဍာဆိုတော့ယူပေးအပ်တဲ့အာယုံသူ့ကိုထောက်ပံ့နေတယ်အဲ့ချိန်မှာအဲ့ဒီစိတ်ကဆက်ပေးနေတာတောင်းနေလူမလားရေကနေလူမလားဟဲ့လားစွန့်နေလောင်းနေမလားစွန့်ဆန်စိတ်နေလောင်းနေမလားအမိဓမ္မာတွေတင်နေမလားအဲ့ဒီအာယုံမရဏတဏ္ဍာဆိုတော့မှကြာခဲ့တဲ့အာယုံကအိပျော်နေတဲ့ချိန်မှာတွားပြီးထင်ဟပ်နေတာဟုတ်ကဲ့မမရှိနေထင်ဟပ်နေအဲ့ဒီအချိန်ကိုဘဝင်းနဲ့ဟုတ်နည်းနည်းလေးအဲ့အရာလေးကဒါတာလေးမှာတစ်ဖြက်ပေါ့နော်နောက်ထပ်နည်းနည်းလေးအနုစိတ်ချင်တာကပါလဲဆိုရင်အခုကျမပြောမယ့်ပိုင်းလေးကတော့ဝီထိမှာပါပါတယ်နော်ကျမဒီမှာတက်ဆက်ခဲလေးမို့လို့ပြောချင်တာပါအခုမဆွာပြချင်ဟိုကျေးဇူးဘလောက်ကြီးလဲဆိုတာဒီတရားလေးနဲ့လည်းပဲလေအချိန်ချင်းဥညွတ်လို့မပြီးနိုင်ဘူးလို့ပြောရမှာပေါ့နော်ပြီးညွတ်လို့လည်းမပြီးနိုင်ဘူးလို့ပြောရမှာပေါ့အဲ့တော့ကျမအခုပြောတဲ့ထဲမှာကျမကိုမြင်နိုင်ရေကျမအတန်ကြားတာရေဝီထိစဉ်ဖြစ်တယ်ပြောတယ်မလားအဲ့ဒီကြားလေးထဲမှာတောင်မှာပဲဘဝင်ချိန်ရှိတယ်မြင်နေမြင်လိုက်တဲ့ချိန်မှာကိုရှိတော့ငါပြောခဲ့တဲ့ပိဏဒပဆက်တဏဝုဇောယုံယုံဆိုပြီးတော့စက္ခုဝိသိဖြစ်သွားပြီဟောအတန်ကြားတော့မယ်ပိဏဒပတော်စက်မဟုတ်တော့ဘူးအတန်မလို့ပတော်ပိဏဒပတော်နော်တဏဝုဇောယုံယုံဆိုစက်နဲ့တော်နဲ့နှစ်ခုဖြစ်နေတော့အဲ့ဒီနှစ်ခုရဲ့ကြားလေးထဲမှာဒီတစ်ခုဖြစ်ပြီးတော့ဒီတစ်ခုအခုအဆက်ကလေးထဲမှာမကူးခင်အဲ့ဒီဘဝင်ဆိုတာရှိတယ်မဆန်းကျေဘူးလားဆန်းကျေတယ်နော်ကျမတို့အခုတိလို့လားကျမတို့စာနဲ့တိနေတာအခုမြင်ရလို့လားအခွင့်ရတာမဟုတ်လားဖျားချင်းပွင့်တော်မူလို့ဟောခဲ့လို့တိရတာမဟုတ်ဘူးလားတရားအရင်ဆန်းကျေတယ်နူးညံ့တဲ့တိမ်မွေ့တယ်ဆိုတာဒါကိုပြောတာတရားကတိမ်မွေ့တာဆိုတာဒါကိုပြောတာစကုနဲ့တော်တာနဲ့ကြားမှာတော့ဘဝင်ရှိနေသေးတာအဲ့တော့ဝီထိကြရင်သွားလိမ့်မယ်ပြီလားအိုးကျေးဇူးတွေကြီးမှာပါဒါကြောင့်မလို့ပြောတာပေါ့ဒီလိုအနုစိတ်ကလေးတိဖို့ဖြည့်ခဲ့ရတဲ့ပါရမီတွေဒီဝိသင်ရှင်ရဲ့ကဘာတသိဓမ္မမိတ်ဆွေများနော်နိုင်ကြည့်တာနိုင်ဟုတ်ကဲ့ဓမ္မမိတ်ဆွေများအဲ့တော့ဒီမှာဒါလေးကိုသူကပြောတာပြေစုပံဘဝနိုင်ပဋိသင်္ခေဘဝင်ဝီထိစုပြီးတော့တည်းအစဉ်တိုင်းနဲ့အဆက်ဆက်လေ၍ဖြစ်တတ်ခဲ့တဲ့အဆက်ဆက်လေနေတာအဆက်ဆက်လေနေတာနော်ဖြစ်တတ်တယ်တို့လေဘဝတစ်ပါး၌လေဤတိုင်းမြင်လေ၍ရဟနာမဖြစ်မချင်းဖြစ်ကြလေသည်တဲ့ဓမ္မမိတ်ဆွေများတန်တရာလေတယ်ဆိုတာเนาะတန်တရာဆက်လေပုံကိုသူကပြောတာ
Manogan yet a table, blue yomle, Manogan yet a table, ye be a heart. Manogan yet a table, so that, the mummy singer. Say pin, Jansy, who? How dare she, how bad is she, the mummy singer, Manabo, say pin, Jansy. Who lame a lobu? No lame a bow. No, Manodora, nya, da, Manodora, like a kin yado, a mugu, Manogan, of course. Or the mummy singer. Would that be also jindy? Chin, loba, mojin, doda, natrido, a chum ya chumley, Joso jin, chit. No, would that? Oh, come on, leave mommy singer. To my out of bone, your daughter. Then you may, a gomanogan, we sat in your man, monogan, a day baby, the mommy singer. Go lemma low, no lemma bar. He who do say the who do, mono, doda, and a pinyado, a move, monogan. Now the cougar. Chin, mojin, natri, a bear yin jump. Chit the laser, do a tap, how made a laser. ဘုရားရှင်စေပါတွေကတရေကိုကိုမေးတာဘုရားရှင်စေပါတွေကတရေကိုကပါလဲဆိုရင်ဘာမရှိ냐ဒီပါခုနပြောတဲ့အဲပါတော့အဲ့ဒီမူတာပိတံပါလောဘနဲ့အဲ့ဒီတရားလေးခုပြောရင်တော့မစားထဲမှာမိတောင်တော့ပါဘီကာမေမိစ္ဆာအဘိဇာလောဘအရင်ခံပါဏပုပြပါစုတောတူအရင်ခံဆိုတာလေဒီတရားအဲ့တော့ကာမေတုမိစ္ဆာစာရရဲ့တရေကိုလောဘလို့ဆိုလို့တာလေမိစ္ဆာစာရကာမေမိစ္ဆာ เนาะเบยซากามิเมษาเบยซาลောဘအရင်ခံဆိုတော့ဒီတရားတွေရဲ့တရက်ကိုဒီလောဘเนาะကာမပရုပြပါစုကာမေတုမိษ္ဆာစာရကံဒီဒေါသနဲ့ဆောရီဟိုဒီမှာပြောရင်းသားဟိုချုပ်သွားတယ်เนาะကာဟိုဘာလဲ၄ပါးခုနကကျွန်မလင်္ကာလေးတောင်ကျွန်မမေ့သွားပြီဟိုဘာလို့ကာမေမိษ္ဆာအဘိဇာလောဘအရင်ခံပါဏပရုပြပါစုဒေါတုအရင်ခံအဒိမုတာပိတံပါလောဘဒေါနဲ့တံ ကာမိမိစ္ဆာအဘိဇာဆိုတာမိစ္ဆာဒိဋ္ဌိကာမိတုမိစ္ဆာစာရယ်မိစ္ဆာဒိဋ္ဌိရယ်အဘိဇာရယ်ဒီတယကူကပါလဲဆိုတော့လောဘတဲ့သူအဲ့ဒီတယကူကိုခုမေးနေတာဒီမေးခွန်းကအာမိမိစ္ဆာအဘိဇာလောဘအရင်ခံပါဏပရုပြပါစုဆိုတာပါဏတိပါဒရယ်ဖြုတ်တာဝါစာရယ်ပါဏပရုပြပါစုပြပါဟိုပြပါဒရယ်ပါလဲတဲ့ဒေါသနဲ့ဖြစ်တာတဲ့ဒေါတုအရင်ခံတဲ့ပါဏတိပါဒ တို့တကူတက်ပြီးအသက်ချင်းဒီဓမ္မမေရှင်များဒေါသဆိုတဲ့စိတ်တရားမပါဘဲနဲ့မသိဘူးလို့ပြောခဲ့တယ်မလားရှင်မအဲအဲ့ဒါကိုပြောတာပါဏပရုပြပါစုဒေါတုယင်ကဒီသုံးပါးသောတရားတွေဒီဒေါသကြောင့်တည်တယ်တရက်ကိုဒီဒေါသအဋ္ဌိမုဒ္ဒတိတံပါလောဘဒေါနတံဒီတရားတွေရဲ့တရက်ကတော့လောဘနဲ့ဒေါသကြောင့်ဖြစ်တာပါတဲ့ဆိုတော့အဲ့ဒီတရက်ကိုလေးတွေကိုကသူကမေးနေအခုဘယ်လိုမေးနေပြီလဲဆိုတော့တဲ့ဓမ္မမေ
တယ်အချောင်းရင်းလို့ပြောတာချစ်ချင်းမုံချင်းအပေအချောင်းရင်းလဲဆိုတော့ဓမ္မမိတ်ဆွေများချစ်တယ်မုံတယ်ဆိုတာချစ်တယ်ဆိုတာလောဘမဟုတ်ဘူးလားလိုချင်တဲ့လောဘမုံတယ်ဆိုတာဒေါသအဲ့တော့လောဘဒေါသနှစ်ထွေအဲ့မှာပါနေပြီနော်တစ်ထွေတော့အချောင်းရင်းများဖြစ်တော့ကြောင်းတယ်ပြောစင်နေချင်းဖြစ်ပြီးတဲ့မုဒါပြောဆိုခြင်းဒီမုဒါဝါဒဒီတဲ့ရံခါလောဘကြောင့်ဖြစ်တယ်ရံခါဒေါသကြောင့်ဖြစ်တယ်တဲ့နော်ဖြစ်နိုင်သောကြောင့်ဖြစ်ပါသည်တဲ့ဆိုလိုတာကတော့အမလောဒောနဲ့ဒေါသကိုရှာနေတာပဲဓမ္မမိတ်ဆွေများနော်ချစ်ချင်းမုန်းခြင်းဆိုတာချစ်တယ်ဆိုတာလောဘကြောင့်လည်းဖြစ်တယ်ဒေါသကြောင့်လည်းဖြစ်တယ်အဲ့တော့ပြန်ပြောမယ်ချစ်ချင်းမုန်းတဲ့တွေအဘယ်အရင်းကြောင့်ဘယ်အကြောင်းရင်းကြောင့်ဓမ္မမိတ်ဆွေများအာပါတော့ပြောဆိုကြတယ်လေတဲ့မုဒါပြောဆိုခြင်းဒီတဲ့ချစ်ချင်းမူသားပြောဆိုခြင်းဒီတဲ့ချစ်ချင်းလောဘမူတာမူတာဝါဒပြောတဲ့အထက်မှာချစ်လို့ပြောတာလည်းရှိတယ်မုန်းလို့ပြောတာလည်းရှိတယ်တဲ့ဓမ္မမိတ်ဆွေများဒါကြောင့်မလို့ချစ်လို့ဒီလောဘမုန်းလို့ဒီဒေါသဒါကြောင့်မလို့ချစ်ချင်းမုန်းရဲ့ဆိုတဲ့မူတာပြောဆိုခြင်းဒီလောဘဒေါသတန်ဆိုတဲ့နှစ်ပါးကြောင့်ပါလို့သူပြောတာဒီဓမ္မမိတ်ဆွေများအဲ့တော့နောက်တစ်ခုကျွန်မဖတ်ပြချင်တယ်နော်ဘလူပေးခြင်းဒီတဲ့မွဲယုံတာရှိသည်ဟုမှားယွန်းစွာပြောဆိုခြင်းဒီတဲ့မိသည့်အကုသို့ကံလေ
အဲ့တော့ကျမတို့ဒုစရိတ်၁၀ပါးကိုပြန်ကြည့်ပေါ့ဓမ္မမစ်ရှင်များရေနော်ဒုစရိတ်၁၀ပါးကိုဓမ္မမစ်ရှင်တို့ပြန်ကြည့်လိုက်ပြန်ရှာလိုက်အလှူပေးခြင်းသည်တဲ့မွဲယုံတာရှိသည်ဟုတဲ့မှားယွန်းစွာယူဆခြင်းသည်တဲ့နိတိအကုသိုလ်ကံမျိုးဖြစ်သည်ကိုလည်းရေးပြပါတဲ့သာဒိဋ္ဌိမေတ္တာဒိဋ္ဌိအကုသိုလ်ကံဟုတ်ကဲ့ပါရှင်မှတ်ပါတယ်ရှင်ကြည့်ပြီးတော့ပဲဖြစ်ဖြစ်မကြည့်ပဲပဲဖြစ်ဖြစ်အကျဉ်းတ်ပါတယ်ဘာလို့လဲဆိုတော့ဟိုကြည့်ပြီးရှားဖြေးဖို့တော့မလွယ်တဲ့စာမလို့နော်အဲကျွန်မကျဉ်းတ်ပါတယ်ကျွန်မမိတ်ဆွေများကျွန်မအမြဲကျွန်မတို့ပြီးတော့မှဖြေးခဲ့တဲ့အမြဲတမ်းပြောတာလေအမြဲတမ်းပြောတာစာအုပ်ကြီးကိုရှေ့ရချပေးပါအဲ့မိကုန်းကိုလည်းချပေးပါကြည့်ဖြေးမဖြေးနိုင်ဘူးလေမဖြေးနိုင်ဘူးခုကြည့်ပြီးရှားတတ်ရင်ကိုကျွန်မကျဉ်းတ်နေပြီနော်ရှားတတ်ရင်ကိုကျဉ်းတ်နေပြီနောက်တစ်ချက်ကျွန်မသင်တန်းဒီစတဲ့အချိန်ကပြောခဲ့ဘူးတာရှိတယ်နော်သင်တန်းစခဲ့တော့အာခေါင်းစဉ်ကိုသိရင်တောင်ကျဉ်းတ်နေပြီနော်ဟိုကျွန်မတို့လေဒီအပြီးမှာသင်တဲ့အချိန်တုန်းကပြောတာတခုရှိတယ်ဓမ္မမိတ်ဆွေများဒီကျမရဲ့ကျမကအပြီးမှာသုံးနှစ်မြောက်တော့ပြီပေါ့အပြီးမှာဒီကဝိတုဒ္ဓိမက်ပေါ့ဝိတုဒ္ဓိမက်ကိုရောက်သွားပြီဒါဓမ္မမိတ်ဆွေကိုအားရှိစရာလေးပေါ့ဓမ္မမိတ်ဆွေလည်းအားရှိစရာလေးပြောချင်ပါပေါ့အပြီးမှာ30ဒီက30ဝိတုဒ္ဓိမက်30ရောက်သွားတဲ့နှစ်မှာကျမနဲ့အပြီးမှာအတူတူတက်ခဲ့တဲ့အုပ်စုကအဲ့ချိန်ဒီအပြီးမှာတက်တော့မယ်မအပြီးတယ်မှာတို့အပြီးတယ်မှာကျမတိကကျော်တို့အပြီးတယ်မှာကျမဝိတုဒ္ဓိမဲ့တို့အပြီးတယ်မှာတက်တော့မယ်တက်နေတဲ့အချိန်မှာအတူတူပြန်လာတော့တို့ပြောတဲ့စကားအမလေးလက်ကုတ်လက်ဝါးတိတိတိပြောတယ်ကမလေးမတ်သေးရေငါတို့ဒီအပြီးတယ်မှာ၃နှစ်မှာခေါင်းစဉ်ကြီးရုပ်ပိုင်းကခေါင်းစဉ်ကြီး၅ခုတိခဲ့ပြီဘာမစီမရုပ်ပိုင်းမှာခေါင်းစဉ်၅ခုရှိတယ်လေသမုတ်ဝိပါသမုတ်ခါသမဝိပသမုလာကလနာပဝတိငါးခုရှိတာမဟုတ်ဘူးလားဒီမှာ၃နှစ်တက်ခဲ့တယ်အဘိဓမ္မာ၃နှစ်မြောက်သွားပြီတက်ခဲ့တာမဟုတ်၃နှစ်မြောက်သွားပြီအဲ့ဒီ၃နှစ်မြောက်တဲ့နှစ်ကြာမှာရုပ်ပိုင်းမှာခေါင်းစဉ်ငါးခုရှိတာသိခဲ့တာအဲ့ဓမ္မမစ်ဆွေအဲ့ရီလိုက်မောလိုက်ပြောလိုက်ပါဟေးဟေးငါတို့တွေသိခဲ့ပြီရုပ်ပိုင်းကခေါင်းစဉ်ငါးခု၃နှစ်၃နှစ်အဲဝန်တာစီအရင်မဟုတ်လားကျမတို့ဓမ္မမစ်စီတို့ဝန်တာစီအရင်တောက်ပြောရလေဖြည့်ဖြည့်တာတောင်မှပဲရှာတတ်တယ်ဆိုကျင့်တတ်တယ်နော်ဝီထီကဩဝီထီမုတ်ပိုင်းကအခုဆိုကျမပင်တယ်ဝီထီမုတ်ပိုင်းမို့လားဓမ္မမစ်စီဝီထီမုတ်ပိုင်းဆိုတော့အပြီးတည်းမှာဘယ်အစ်စ်မှာပါတာလဲဒုတိယအစ်စ်မှာပါတာအဲ့ဒီလိုလေးပြောတတ်တာကလည်းပဲအားရစရာပဲအဲ့တော့ဘာလို့လဲကိုတွေ့တယ်မလို့ဓမ္မမိတ်ဆွေများရေကိုတွေ့တယ်အတူတူတွေသွားကြတယ်ပြောလိုက်တာဝီထိလို့ပြောဝီထိမဟုတ်လို့ပြောလိုက်တာ ਨੇ ပထမဆင်းနေပြောလို့ပြောတတိယဆင်းနေပြောလို့ပြောဘယ်ထဲပါမှန်းတောင်မသိစာရီတိတ်ကြုံပြီးလုံထွေထက်လိုက်တော့ခုနပြောတဲ့ဘာသာကြားစကားတွေဖြစ်နေတော့ဘယ်ဘာသာဘာမှမသိတဲ့အခါကျတော့အဲ့ဒီဝီထိမဟုတ်ဘူးဘယ်ထဲပါမှန်းမသိဘူးနော်ဝီထိဆိုတာလည်းဘယ်ထဲပါမှန်းမသိဘူးဆိုလိုတာတိတ်ကြုံကိုးပိုင်းမှာဘယ်ပိုင်းကဘယ်အဆင့်ဘယ်ပိုင်းကဘယ်အဆင့်ဘယ်ပိုင်းကဘယ်အဆင့်ဒါဆိုသာဓုခေါ်တော့တနာရီဖဲလိုက်တော့ဟုတ်ပြီလားအဲ့ဒါတာရုခေါ်တော့ဓမ္မမိတ်ဆွေများအဲ့ရောက်မလို့ကြည့်ဖြေလည်းပဲကျင့်တ်ပါတယ်ဒါဆိုကျမအမြဲကြည့်ဖြေလို့ပြောတာလိုက်ရင်အလွတ်တော့ဖြေပြီးပါနော်နော်အလွတ်တော့ဖြေပြီးပါဟုတ်ကဲ့ပါဓမ္မမိတ်ဆွေများမိစ္ဆာဒိဋ္ဌိအကုသိုလ်ကံဘာလို့လဲအလှပေးရင်မွဲတဲ့ဟုတ်လို့လားခုနကပဲမပြောဘူးလားအလှတယ်ဆိုတာဒါနမဟုတ်ဘူးလားဒါနနဲ့ကျမတို့နိဗ္ဗာန်သွားတာမဟုတ်ဘူးလားဟုတ်တယ်မလားဒါနနဲ့နိဗ္ဗာန်သွားတယ်နောက်တစ်ခုကပါပါလေပါလေဒါနာတရားဒီပုံရကိရိယာဝတ္ထုဆေပါမှာလေနံပါတ်1နောက်တကပါရမီဆေပါမှာလေနံပါတ်1မြတ်စွာဘုရားရှင်ဘာလို့ဟောတယ်အရေးကြီးလို့ဩဒီနေရာလေးကိုအထောက်ထားဖြစ်စေဖို့ကျွန်မတခုတတိယတာပြောမယ်နော်ကျွန်မတခုတတိယတာပြောပါမယ်ဟောပါလေကျွန်မတို့ဆရာလေကျွန်မတို့ဆရာကျွန်မတို့ဘယ်ချင်းတိကတက်တဲ့နှစ်ကပေါ့ကျွန်မတို့ဆရာကျွန်မတို့သင်ခဲ့တယ်ဘူးလေဆိုဆရာဦးတုံဝင်းထွန်းဆရာဦးတုံဝင်းထွန်းကကျွန်မတို့သင်ခဲ့တယ်ကျမလေးဘယ်ဆရာလေးပဲတင်လေကျမတင်နှောင်းကိုတော့ရတယ်။ဘာလို့ဆိုရှေ့မှာတင်နေတဲ့ဆရာကိုယ့်တက်လို့တင်တာ။ကောင်းကောင်းနဲ့လေးရှောက်သုံးပြန်မနေနဲ့သူတို့ဒီမှာလဲဟိုဟိုပါလေပိဆက်မှုအတိုင်းတာတစ်ခုထိရှိတယ်။ရင်ထဲကိုအတိုင်းတာတစ်ခုထိရောက်ထားတာရှိတယ်။အကုန်ရောက်တယ်လို့မပြောဘူး။အဲ့တော့ကျမဒီဆရာစီမှာဒီတစ်မျိုးရမယ်ကိုဆရာစီမှာကိုတစ်မျိုးရမယ်။အဲဆရာတိုင်းသွားတယ်ကျမ။နော်ဆရာတိုင်းသွားတယ်။အဲ့တော့ဆရာဦးတုံးဝင်းတုံးကပြောတင်လိုက်တယ်လေ။ဆက်ခုတောတဌာနစိန်ဝါကာယဆိုမလားဘူးလားဘယ်လိုလာတယ်မလားစက္ခုဃာန
ဇေယောဟာတောတဆိုလာတာလားတော်ဘူးနော်စကုပြီးရင်တောတမဟုတ်ဘူးလားတောတပြီးရင်ဃာနာဃာနာပြီးရင်စကုဃာနာဇေယောဟဇေယောဟပြီးရင်ကာယအဲ့ဒီလိုစီနေရာလေးနဲ့တွားတာအလကားတွားတာမဟုတ်ဘူးအဓိပ္ပာယ်ရှိလို့တွားတာတဲ့နော်အဓိပ္ပာယ်ရှိလို့တွားတာတဲ့ဘာလို့လဲဆိုတော့တဲ့ဘာမှမရှိဘူးကုနာကုနာတော့ငါကျမတို့ဟိုမနေ့ကပြောခဲ့တဲ့ဟောခဲ့တဲ့တရားနော်မနေ့ကလားကုနာလားတော့မမေ့တော့ပါဘူးဟိုဟာပါလေအဓိပ္ပာယ်မဲ့တဲ့မနေ့ကမနေ့ကအဓိပ္ပာယ်မဲ့တဲ့စကားတစ်လုံးမှဖျားမထွက်ဘူးဒါကြောင့်သူကတော်ကုံတော့ရခဲ့တယ်လို့မှတ်မိတာမနေ့ကပြောတာနော်သူကတော်ကုံအခုလဲဆက်တော့ဂါစီကအဓိပ္ပာယ်နဲ့ပဲတော်တာအဓိပ္ပာယ်မဲ့ဆိုတာထည့်ထားတာမဟုတ်ဘူးစကုလဲပြီးရောဂါနာဆိုမလားဟုတ်ဟုတ်စကုလဲပြီးရောကာယဆိုမလားဟုတ်နော်စကုတောတစကုပြီးရင်တောတဟုတ်တာပြီးမှဂါနလာရမှာမို့လို့ဘာကြောင့်လဲဆိုဥပမာဘယ်လိုပြီးသွားလဲဆိုတော့ဓမ္မမိတ်ဆင်းဒီကနေတဲ့မိုးကောင်းကင်မြင်ရလားလို့မြင်တယ်မြင်ရလားညဟိုကျေတွေမြင်ရလားမြင်ရနော်ကျေတွေမြင်ရတယ်ဟုတ်ပြီအဲ့ဒါဆိုရင်အဲ့ဒီကျေတွေကိုဓမ္မတို့မျက်လုံးနဲ့မိုးသားတွေတိမ်ကိုမပြောဘူးမိုးကျေကိုဓမ္မတို့အကုန်လုံးဓမ္မမိတ်ဆင်းကိုအကုန်လုံးဓမ္မတို့မော့ကြည့်အကုန်မြင်ရတယ်အဲ့ဒီမှာနောက်တစ်ခုထပ်ပြောနားနဲ့နာနဲ့အဲ့ဒီကြေဒီလတွေရှိတဲ့နေရာကနေကျမတို့မျက်လုံးနဲ့မြင်ရတဲ့ကြေလရှိတယ်ဆိုတဲ့နေရာကနေမိုးချင်းရင်ကြားလာတဲ့ကြေလရှိတဲ့နေရာမကြားဘူးလေမိုးချင်းတာတိမ်သားတွေရှိတဲ့နေရာပဲမဟုတ်လားဟုတ်တယ်မလားလေးနဲ့ကျမတို့ခီးသွားတယ်ဆိုတော့တိမ်ရဲ့အပေါ်ရောက်မသွားဘူးလားတိမ်တွေကိုဖောက်ပြီးတော့မှလေလေးရင်ရောက်တာလေဟုတ်တယ်မလားတယောက်ကသွားမယ်ဟုတ်တယ်နော်အယောက်ကသွားမယ်တိမ်ဘောကသွားမယ်ဒီလိုသွားတာလေဆိုတော့မိုးချင်းတာဒီတိမ်နာကချင်းတာမဟုတ်ဘူးလားအဲ့ဒီတိမ်နာကချင်းကိုကြားရတာဟုတ်ပြီမိုးချင်းနဲ့ပမာဏကျမတို့မမြင်ရဘူးနော်ကျမတို့မမြင်ရဘူးဟုတ်ပြီအခုဓမ္မမိတ်ဆွေတို့ကျမတရားဒီမှာသင်ကြားနေတယ်အတန်လေဒီစက်ပစ္စည်းတွေကိရိယာတွေနဲ့မတူနဲ့တူအတန်ကြားနေရဟုတ်လားအခုကျမပြောနေတယ်ပမာဏလောက်ကိုဒီကွန်ပျူတာကြီးကိုဖယ်လိုက်ဟုတ်ပြီလမ်းထိပ်ကကြားလားမကြားဘူးလေနော်မကြားဘူးအဲ့ဒီလိုပဲဓမ္မမိတ်ဆွေအဲ့ဒီလိုမျက်လုံးဒီအဲ့လောက်ပမာဏအဝေးကိုမြင်နိုင်တယ်အဲ့လောက်ပမာဏအဝေးကိုမြင်နိုင်တယ်အဲ့ပမာဏအဝေးကနေအပံပြုတ်ရင်ဒီနာကမရဘူးသူနဲ့အဆက်တက်လောက်ပဲရတယ်ဒါတောင်မှပဲရုပ်ပိုင်းမှာပါမှာပါအတံပတ်တံပတ်တာနော်အနာကိုကတ်တာလို့အနာကိုမကတ်တာလို့ဆီမတ်တော်မှာသင်တင်သွားမှာပါเนาะအဲ့တော့ဒီနာနာကိုကြားနိုင်တဲ့ပမာဏအကွာအဝေးကနေစက်ဖွဲ့မှာကြားရတာတကယ်လို့လောဒေါ်စပီကာဖွင့်ထိုင်တော့မှလေးမလိုက်ရင်သူမကြားရသေးဘူးလေးမလိုက်ရင်လေးမသိရင်မကြားရသေးဘူးလေးသိမှကြားရမှာဟုတ်လားဟုတ်လားဟုတ်တယ်เนาะအဲ့လေးသိမှကြားရမယ်ပမာဏကနေမြင်ရတဲ့အလုံးခက်တစ်ခုခုဒီမျက်လုံးနဲ့တော့တက်အပ်မြင်နေရတယ်တို့တော့လေမသိတော့နားထဲကိုမရောက်ဘူးအဲ့တော့မျက်လုံးဒီနားထဲစာပိုကြည့်လားမကြည့်ဘူးပိုကြည့်ပါဦးဦးကနေမြင်နိုင်စွမ်းရှိတယ်အဲ့ဒါကိုပြောတယ်နော်ဒီမှာနားဒီပမာဏတစ်ခုပဲကြားရတာစက်ခွန့်လောက်တဲ့နေရာကနေဖွင့်မှသာကြားဒါတောင်လေမသိရင်မကြားဘူးထိုနည်းတူစွာပဲဆိုပါတော့ဓမ္မမိတ်ဆွေများအန်လေးတစ်ပွင့်နော်ပန်လေးတစ်ပွင့်အဲ့ဒီပန်းလေးတစ်ပွင့်ကိုစပယ်ပန်းပေါ့စပယ်ပန်းလေးကိုဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့ရှိတယ်အခုနော်ဓမ္မမိတ်ဆွေတို့ ਨੇ အခုဒီမှာဥပမာပေးမယ်နော်ဓမ္မမိတ်ဆွေတို့အခုဒါကွန်ပျူတာရှေ့မှာထိုင်နေကြတယ်ဓမ္မမိတ်ဆွေတို့အိတ်ခန်းထဲကနေလှမ်းခေါ်လိုက်မယ်လေနော်လှမ်းခေါ်လိုက်မယ်ဓမ္မမိတ်ဆွေတို့အတန်တစ်ခုခုပေးလိုက်မယ်ဓမ္မမိတ်ဆွေတို့အိတ်ခန်းထဲနေရောကြားတယ်ဟုတ်လားမဟုတ်လားကြားရတယ်ဒါပေမဲ့အဲ့ဒီအိတ်ခန်းထဲကနေစပယ်တစ်ပွင့်ကိုထားမယ်ဒါပေမဲ့အနဓမ္မမိတ်ဆွေတို့လာပါမလားလေးမတင်မဲနဲ့နိုင်ရနေကာပြီးတော့လာပါဦးဒီစပွဲရှိကိုထားမှလာမှာမဟုတ်ဘူးလားအဲ့ဒါတောင်မှတစ်ခါတလေဒီလိုလေးကောက်မနှမ်းရောက်လားဟုတ်လားဒီလိုမျိုးမရှိဘူးလားဒါဆိုလို့ရှိရင်ဒီနားလောက်ဒီနှကောင်းအစွမ်းတက်ပြီးရှိလားမရှိပါဘူးဆရာမရှိဘူးဒါကြောင့်ပြီးရင်စက်ကုပ်ပြီးရင်တော့တာပြီးရင်ဂါနာဆိုအဲ့လိုလားပြီးရင်ဒီအနံ့ဆိုတာဒီလိုလေးခံလို့ရသေးတယ်အနာကိုဒီလိုခံလိုက်လို့ရသေးတယ်ဓမ္မမိတ်ဆွေအစာအာဟာရဒီလိုလေးကျွေးရင်ဝလာဒီနားလေးကိုဒီနှခမ်းလေးကိုပဲတွေ့လိုက်မရဘူးဒီကိုထီရဝါသေးတယ်မျိုးရသေးတယ်ဓမ္မမိတ်ဆွေအဲ့ဒါဒီမှာဖြစ်တာဒါကြောင့်
သူကစိတ်ညာနဲ့သွားတာအကျိုးရှိတော့မှလက်ဆွဲပြချင်းခေါ်တာလို့ပြောချင်တာသူ့ဒီနံပါတ်တည်းသူ့ဒုတိယသူ့တက်တည်းတက်တည်းစတုထပင်ဆက်မအကြောင်းစက်တော့ဂါဇိကာအတိုင်းသွားတာဟုတ်ပြီနော်အဲ့လိုသွားတာအဲ့ဒါကြောင့်မို့လို့ဓမ္မမစ္စမြဒါနသီလဘာဝနာအစရှိတဲ့ကိုယ်နာပုံညာကရိယာဝတ္ထုဆိုင်ပါဒါနဒီအရေးကြီးလို့ထိတ်ဆုံးကအောက်ဆုံးမှမသွားဘူးအဲ့တရားကိုဒီမှာမပြောပြခဲ့ပဲနဲ့အတူလေးပဲပြောပြသွားမိတာအခုကမှဒါပြန်ချိတ်ဆက်မိတာပေါ့နောက်တစ်ခါဟိုဘာပါရမီ7ပါဒါနသီလနှက်ခမပညာဝိရိယခန္တီသစ္စာအဋ္ဌာနောမေတ္တာဥပေက္ခဓမ္မမစ္စမြအဲ့ဒီမှာလေဒါနဒါနတရားဒီအရေးကြီးတယ်လို့မပြောဘူးလားအရေးကြီးလို့ထိတ်ဆုံးလို့ပြောဘူး။ဘာလို့ထိတ်ဆုံးလို့ဒါကိုဥပမာပေးပြ။ခုနဆက်သောဂါစီနဲ့ဥပမာပေးလိုက်တာ။မြတ်စွာဘုရားရှင်အရေးကြီးတာထိတ်ဆုံးသွားတာ။အတိတ်ပဲမမထားဘူး။နော်။ဒါကြောင့်မို့လို့ဒီလိုအရေးကြီးနေတဲ့ကိစ္စကြီးကိုသူကဘာတွေပြောသွားတာလဲဆိုတော့ဘာလဲ။လှူရင်မွဲတယ်။မွဲတယ်ဆိုမှအရေးကြီးတဲ့တရားကြီးကိုမွဲတယ်ဆိုမှမိစ္ဆာဒိဋ္ဌိမဟုတ်ဘူးလား။နော်မိစ္ဆာဒိဋ္ဌိ။အဲ့တော့မိစ္ဆာဒိဋ္ဌိအကုသို့ကံမျိုးဖြစ်ပါသည်ဘယ်လိုပဲဖြေုံမယ်မိကုံးလေးပြန်ကောင်းမယ်သူဘယ်လိုမေးလဲလူပေးခြင်းဒီမွဲယုံတာရှိသည်ဟုမှားယွန်းစွာယူဆခြင်းဒီမိတိအကုသို့ကံမျိုးဖြစ်သည်နီဆိုရင်အလူပေးခြင်းဒီမွဲယုံတာရှိသည်ဟုမှားယွန်းစွာယူဆခြင်းဒီမိစ္ဆာဒိဋ္ဌိအကုသို့ကံမျိုးတာဖြစ်ပါသည်နော်အဲ့လိုပြောရမယ်ပြန်ပြောမယ်အဲ့တော့အဲ့ဒီအကုသို့ကံနေတဲ့ရင်းဤအကျိုးပေးရဘုံဌာနတဲ့ခုနမိကုံးမျိုးပဲပြန်လာရင်းဤအကျိုးပေးရဘုံဌာနဟိုတဲ့အခါအားလျော်စွာခုနလိုပဲပြန်သွားပြီအခါအားလျော်စွာဘလို့ပေးမလဲအကုသို့ကံနဲ့သွားတဲ့အခါဒီအပေပဋိတန်ဒီမဟုတ်ဘူးလားပဋိတန်ဒီအခါအဲရေးလိုက်ပြီသမတော်ကအပေလေးပုံပေါ့နော်ပဋိတန်ဒီအခါအပေလေးပုံဟောဟိုကကြတော့ဗာလေဥဒိခါကြလို့ရှိရင်ပင်စဝောကာရ26ပုံပေါ့နော်ဘလို့ဖြေရမယ်ဓမ္မမိတ်ဆွေများပင်စဝောကာရ26ပုံဆိုတာလုံနံဆုံးရှိတဲ့ပုံလေဟောပြောတာဓမ္မမိတ်ဆွေများနော်ဟုတ်ပါပြီခု10မိနစ်ပဲကြာမှာတော့တယ်ကျမကဒီမှာသင်ခန်းစာလေးနည်းနည်းပဲကြံတယ်နည်းနည်းပဲကြံတာဖြစ်တဲ့အတွက်ရှေ့မှာပြီးရင်မိကုံးလုပ်မယ်လို့ကျမပြောထားတာမဟုတ်လားဒါကြောင့်မိကုံးလေးတွေမိကုံးလေးတွေလုပ်ချင်းဒီလဲစပင်းနေတာလေဟုတ်တယ်မလားဒီမိကုံးကဒီလိုမိရင်ဒါဆိုတာနောက်ဆုံးစပင်းလုံးကပြောဖို့တွေကိုညာလို့ကြံခဲ့တယ်ဆိုတော့မိကုံးပြောတဲ့အခါမှာတတိကောက်ကောက်ရပြီးပြန်ပြောလို့ရဟုတ်တယ်နော်ဟုတ်ကဲ့အဲ့ဒါဆိုရင်ကျမတို့သင်ခန်းစာကိုအစသင်ခန်းစာဝင်မလို့ပဲဒါမှမဟုတ်မဝင်တော့ပါဘူးနော်ဝင်တော့နောက်ပတ်ကိုဝင်လို့ရတယ်နောက်ပတ်မှာမိကုံးနဲ့လုပ်လို့ရတယ်ဒါကိုဖြတ်လို့လည်းရတယ်ဒီနေ့မိကုံးနဲ့ပဲသွားမယ်10မိနစ်ပဲကျန်တော့တယ်ကောင်းမှုပြုလုပ်ကားတဲ့ကောင်းကျိုးရဤဟုပြောဆိုကြရတယ်အမှန်တကယ်မိမိနဲ့တူတော့ကောင်းကျိုးကိုသာပေးတော့ကုသိုလ်ကံကိုတဲ့ရွေးချယ်ပြပါတယ်ဓမ္မမိတ်ဆွေများပြန်ပြောမယ်ပြန်ပြောမယ်ကောင်းမှုပြုလုပ်ကကောင်းကျိုးရတယ်ခုပြောဆိုရတယ်အမှန်တကယ်မိမိနဲ့တူတော့မိမိနဲ့တူသောကောင်းကျိုးကိုသာပြီးတော့ကုသိုလ်ကံကိုရွေးချယ်ပြရမယ်တဲ့အဲဆိုရင်ဓမ္မမိတ်ဆွေတို့မဖြေနိုင်တော့ဘူးအဖြေနေတော့ဘူးအဲ့တော့ဒီမှာကပဲအဖြေကိုပြောပါမယ်မဟာကုတ်ကုသိုလ်ကံကိုပြောပါလေဘာဖြစ်လို့မဟာကုတ်ကုသိုလ်ကံကိုပြောကောင်းမှုကုသိုလ်ဆိုလို့ရှိရင်ဓမ္မတို့ဓမ္မမိတ်ဆွေများဟုတ်မလားဟိုကုသိုလ်20တပါးနဲ့စိုက်တာမဟုတ်လားဟုတ်တယ်မလားကုသိုလ်20တပါးထဲမှာမဟာကုတ်ကုသိုလ်ကံကိုဘာလို့ရွေးချယ်လိုက်တာလဲဆိုရင်ဓမ္မမိတ်ဆွေများသူကမိမိနဲ့တူတော်လို့ပြောတာဓမ္မတို့မဟာကုသိုလ်10ပါးနဲ့ဆိုရင်လူတွေနဲ့တွေ့တယ်လို့ပြောတယ်လေမဟာကုတ်ဆံကတော့ကျင်းနေတာသူ့ကိုလုံရင်သူရမယ်ဒါရက်ကျင်းနေပြီပြမပြေဝဲသွားမယ်မဟာကုတ်ဆံသည်ပြမဝါလာကျင်းနေဖြစ်မယ်လို့သူကပြောတာအဲ့တော့မိမိနဲ့တိုက်တက်အပ်တူတာမဟုတ်ဘူးလားဇံကုသိုလ်ရရတဲ့ဖြစ်တဲ့အတွက်ဇံဆိုင်နဲ့ပြမကိုသွားမယ်သူနဲ့အချက်ထက်ချက်တူရဲ့မရဘူးတော့ဒါကြောင့်မိမိနဲ့တူတော့လို့ပါလာတာ point အဲ့မိမိနဲ့တူတော့ point ပဲဒါမှမဟုတ်စင်ညာနော်မိမိနဲ့တူတော့ကောင်းကျိုးကိုဒါပေးတော့ကောင်းကျိုးကိုဒါပေးတော့ကုသိုလ်ကံကိုရွေးချယ်ပြရတော့မဟာကုတ်ကုသိုလ်ကံကိုပါဖြစ်ပါတယ်အဲ့တော့ဆရာမရေကုသိုလ်ကံနေမှာ20တပါးတောင်ရှိတယ်ဘာလို့မဟာကုတ်ကုသိုလ်ကံပြောတာလဲဆိုမိမိနဲ့ဟိုဒီပါလေဟိုပါလေမကုသိုလ်၄ပါးတော့မထည့်နေတော့လေဘဝကုဖို့မဟုတ်ဘူးလေနော်အဒီကုသိုလ်ကံဝိပဿနာမကုသိုလ်ကံကိုဖယ်လိုက်မယ်ကျမတို့ဒီဘဝတိဆောက်တဲ့ကုသိုလ်ကံကိုသာပြောနေတာအဲ့ဒါဆိုရင်ဟိုမဟာဝိပဿိတ်၈ပါးရှိမယ်မဟာကုဝိပဿိတ်၉ပါးရှိမယ်အဲ့တော့မဟာဝိပဿိတ်၈ပါးကိုဖယ်လိုက်မယ်ဘာဖြစ်လို့လဲမိမိနဲ့တူတော့အကျိုးကိုသာပေးတာတဲ့လူဖြစ်ရင်လူတွေနတ်ဖြစ်ရင်နတ်တွေတော့မဟုတ်တာဘူးလူဘကုသိုလ်လုပ်ရင်ဗြဟ္မာပြည်သွားမယ်လို့တက်အပ်တိုက်ရိုက်ရှိတာဖြစ်တဲ့အတွက်မိမိနဲ့တူတော့လို့ပြောတာဒါကြောင့်
မာကုတ်ကုတုကံကိုမျိုးပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ဓမ္မမိတ်ဆွေများလွယ်တဲ့တရားပေါ့နော်သူမြင့်တရားသုံးပါတို့သဘောအဓိပ္ပာယ်နဲ့တော့မနှောစိတ်ဝဲစွဲအောင်ရေးပြပါတယ်ကဲအသူမြင့်တရားသုံးပါလေဓမ္မမိတ်ဆွေတို့သိတယ်အဲ့ဒါလေးတစ်ချက်ပြောပေးပါဓမ္မမိတ်ဆွေများနော်ဓမ္မမိတ်ဆွေတို့ဖြည့်ပေးပါသူမြင့်တရားသုံးပါကိုတဲ့အဓိပ္ပာယ်နဲ့တော့ပြောရမယ်တဲ့အဲ့ဓမ္မမိတ်ဆွေများသူမြတ်တရားသုံးပါပါလေအတိတန်တေဘဝင်စုတိဘဝင်တန်တေဘဝင်စုတိဟုတ်ကဲ့ပါဟုတ်ကဲ့ပါဆေဓမ္မမိတ်ဆွေများနော်တတိတန်တေဘဝင်စုတိဟုတ်တတိတန်တေဘဝင်စုတိသူဘလို့ပြောထားတယ်သဘောအဋ္ဌိပ္ပယ်သဘောအဋ္ဌိပ္ပယ်ကိုမနှောစိတ်ရဆိုပြီးမျိုးပြောရမယ်ဆိုသဘောအဋ္ဌိပ္ပယ်ကိုကျွန်တော်တို့ပြပြပါမယ်နော်ဓမ္မမိတ်ဆွေများသူမြတ်တရားသုံးပါတို့ဤသဘောအဓိပ္ပာယ်မှာเนาะတခုသောဘဝ၌ပဋိသင်္ဍိစိတ်ဘဝင်စိတ်စုပိစိတ်တို့သည်တဲ့ဘူမိတဲ့ဘုံဇာတိဇတ်တံပြုတ်ဓမ္မရှင်ဘတရားသင်္ခါရအာယုံအဖြစ်တူကြဤတဲ့ထိုသုံးပါတို့ဤသဘောမှာပဋိသင်္ဍိစိတ်ဘဝဟောင်းနဲ့ဘဝစိတ်ကိုဆက်ဆက်ပြီးတော့စိတ်ဘဝင်စိတ်ရရှိပြီးတော့ဘဝကိုတည်တတ်အောင်စောင့်ရှောက်ပြီးတော့သဘောเนาะစုပိစိတ်ရရှိပြီးတော့ဘဝမှာလျောကြပစ္စည်းတိတ်ဆုံးခြင်းတဘောအဲ့ဒါလေးဖြစ်ရုံအဲ့တော့ဒီမှာထက်ထက်ပြီးတော့ဒီလိုလေးတွေပါလာလို့ရှင်ထက်ထက်ပြီးတော့ပြန်ပြန်ရှင်းပြစရာတွေပေါ်ပေါ်လာတယ်အဲ့တော့ဘဝင်စိတ်ကိုပဲကျွန်မပြန်ပြောမယ်ထက်ပြောမယ်ဘဝင်စိတ်ရရှိပြီးတော့ဘဝကိုပြည်တတ်အောင်စောင့်ရှောက်ပြီးတော့စိတ်တဘောလို့သူကပြောထားတယ်နော်အဲ့တော့ရှေ့မှာကျွန်မမပြောခဲ့ဘူးလားအဲ့ဘဝင်စိတ်ဆိုတဲ့တရားတွေဓမ္မမိတ်ဆွေများဘဝင်စိတ်ဆိုတဲ့တရားကိုမလေးပါလေဟိုဒီသူမြတ်တရားသုံးပါးတွေက16ပါးမဟုတ်ဘူးလားဒီတန်နေစိတ်16ပါးအဲ့ဒီ16ပါးတွေမှာမရဏတဏ္ဍဇောကယူပိအပ်တဲ့အာယုံကိုဘုံဝင်မှာကြာနေတယ်လို့ပြောခဲ့တာတော့ပြန်မှတ်မိတယ်နော်အားကြောင့်မို့လို့သူဆက်ပေးလို့မသေးတာလို့လက်ရှိဘဝတည်တတ်အောင်စောင့်ရှောက်ပြီးတဲ့စိတ်တဲ့သူရှိလို့အာယုံဒွါရတိုက်နေတာလို့ခေါ်တာအဲ့ဒါအာယုံဒွါနတိုက်နေတာဘေဒါဘေအာယုံနဲ့ဘေဒွါရနဲ့တိုက်တာလေမနောဒွါရနဲ့မရဏတဏ္ဍဆိုယူပိအပ်တဲ့အာယုံနဲ့တိုက်တာအာယုံဓာရတိုက်မှဟိုအာယုံမရှိစိတ်မရှိအာယုံရှိမှစိတ်ရှိတာပြောရမှာမဟုတ်လားအဲ့တော့ကိုလက်ရှိချိန်ဒီဘဝင်ဝိသိချိန်ဒီမြင်ကြားနံစာထိထိတိုက်တယ်ဟောဘဝင်ချိန်ရဘသူတိုက်လဲဝိသိချိန်မှာမြင်ကြားနံစာထိထိတိုက်ပြီးတော့ဘဝင်ချိန်ရဘသူတိုက်လဲမရဏတဏ္ဍဆိုယူပိအပ်တဲ့အာယုံတိုက်တယ်ဘလို့တိုက်တာလဲမနောဓာရဝဇန်းနဲ့ဟိုဘာခုနပြောတယ်မရဏတဏ္ဍဆိုယူပိအပ်တဲ့အာယုံနဲ့သူတိုက်ပြီးတာလဲအာယုံဓာရမတိုက်ဘဲနဲ့စိတ်မဖြစ်ဘူးအာယုံဓာရတိုက်လို့စိတ်ဖြစ်တယ်တော်နေတဲ့ချိန်ဝိသိချိန်ဒီဟာတွေတိုက်နေတယ်အိပ်ပျော်နေတဲ့ချိန်အဲ့ဒီဘဝင်စိတ်ကတိုက်တယ်ဘဝင်စိတ်တိုက်နေလို့ကမသေးတာလို့ဒါကြောင့်လက်ရှိဘဝရရှိတဲ့အားတဲ့ဘဝကိုဆက်ဆက်ပေးခြင်းပေးတဲ့စိတ်တဲ့အတဆက်စိတ်တဲ့အဲ့ဒီစကားတွေထပ်နေပြီဒီမှာပြောတာနော်ဟိုရှိပိုင်းကတေဆောင်လာကြတာယနေ့ဒီအခုဒီလေနောက်တစ်ခုဒါဆိုကျမတို့ကဒီဒါတာလူပုဂ္ဂိုလ်ဆိုင်ရာတွေကိုကျမတို့ပြောနေတယ်နော်အပေပုံသားတွေရောအပေပုံသားတွေရောရိုင်းမေးလေဟုတ်တယ်အပေပုံသားတွေကျမတို့ကအခုကျမကမရဏတဏ္ဍဆိုစောခဲ့လို့ဒေါသအမျက်ဩဒေါသဆိုနည်းနည်းဝေးနေပါသေးတယ်နည်းနည်းအလန်းဝေးတယ်လောဘတရားနဲ့နော်လောဘတရားဟိုကတရားနဲ့ကျမစုပိစိတ်ကြသွားတယ်ဆိုပါစို့ဒေါတော်မောနဲ့ပေါ့ဒေါတော်မောတစ်ခုခုနဲ့စုပိစိတ်ကြသွားတယ်ဆိုပါစို့မခွေးကလေးဖြစ်သွားတယ်ဆိုပါစို့နော်ဓမ္မမိတ်ဆွေများခွေးကလေးဖြစ်သွားတယ်ဆိုပါစို့အဲ့ဒီခွေးကလေးဖြစ်သွားတဲ့တရားဒီမရဏတဏ္ဍဇောမှာအကုသတရားကိုစောခဲ့တာမဟုတ်ဘူးလားဟုတ်တယ်နော်အဲ့ဒီခွေးကလေးကလည်းအိပ်ပျော်နေတဲ့ဘဝမှာသူစောခဲ့တဲ့အကုသတရားကိုဆက်နေတယ်။အားနဲ့ဆက်တာလဲသူ့ရဲ့မနောဒွာရဝဇန်းနဲ့သူ့မရဏတဏ္ဍဇောကယူခဲ့တဲ့အာယုံနော်မောဟတရားတွေလေ
ဟိုသူချင်းကိုတတ်ခဲ့မယ်ရင်းကိုတတ်ခဲ့မယ်လူကြောင်ကိုတတ်ခဲ့မယ်ချက်ကလေးကိုတတ်ခဲ့မယ်အဲ့ချိန်မှာမတိမှုမောဟတွေဖုံးလွှမ်းပြီးတော့တတ်ခဲ့တာဖြစ်တဲ့အတွက်မောဟတရားအာကြည့်ပြီးတော့သူကြီးဟလာဟိုဆိုင်ရဘဝတွေရောက်သွားတာပေါ့အဲ့တော့သူ့မှာဖြစ်တဲ့အဲ့ဒီမရဏတဏ္ဍာဆိုရဲ့အာယုံပဲအပေဘုံကလည်းဒီတိုင်းပဲဖြိတ်တာဘဝတွေလည်းဒီတိုင်းပဲချက်ကလေးစားခြင်းလို့တတ်တယ်ပြီးသွားမယ်အရင်ဆုံးပဲရောက်မယ်တော့အပေကိုရောက်မယ်ပြီးရင်ပြန်ကြွလာမယ်ဘယ်လိုလဲဖြိတ်တာဘုံကိုတောင်းမယ်စားခြင်းနဲ့လောဘစုံနဲ့တတ်လိုက်တာမဟုတ်အဲ့ဖြိတာပုံမှာလည်းပဲဖြိတာတို့ဘဝမှာလည်းအဲ့ဒီဘဝင်ကြားခံနေတာဒီအဲ့ဒီစိတ်ကလေးနဲ့ဘဝင်စိတ်ဖြစ်နေမှာသူတတ်ခဲ့တဲ့အကြောင်းတရားနဲ့ဘဝင်စိတ်ဖြစ်နေမှာဆိုလိုတာအပေပုံကမှလည်းအဲ့ဒီလိုမရဏတဏ္ဍာဆိုတဲ့စိတ်နဲ့မနောဒေါရဝဇန်းနဲ့တိုက်ပြီးတော့ဘဝင်စိတ်တိုက်နေတဲ့အချိန်မှာဘဝင်စိတ်ကြီးအဲ့ချိန်အဲ့ဒါဖြစ်နေတယ်လူမှလူနဲ့ပုဂ္ဂတိပုံမှာလည်းဒီလိုပဲဖြစ်နေပါတယ်လို့ပြောပြတာအဲ့တော့ရရှိဘဝင်စိတ်ဆိုတာတဲ့ရရှိတော့ဘဝကိုပြတ်တ်အောင်စောင့်ရှောက်ပေးတဲ့စိတ်ဟောအဲ့ဒါကိုပြောပါတယ်ဓမ္မမိတ်ဆွေများအဲ့တော့ဒီနေ့ကိုကျမတို့ဒီလောက်နဲ့တွားပြီးလို့ရှိရင်ကျွန်တော်တင်တန်းလေးတင်ကြရအောင်ပါနော်အလေးနိုင်လေးထိုးသွားပါပြီအရှိကိုမြတ်တာဖို့အမြတ်တန်းပေးနေပါမယ်နော်ဘုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသင်္ဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံဤကျေးဇူးရှင်တို့ကိုဝနေဝနာမိယုတိမြေနုလက်ဆုံးမူ၏ရှိကိုကြောပါဤရှင်ဖျားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ပါကားတို့ကို၎င်းဒီနေ့တဏ္ဍာရီတဏ္ဍာရီတရားမှမြားဘူးနာယုတ္တိညနေပြင်တွင်သဗ္ဗတောသသဗ္ဗတောတိလကုတ္တပုဗ္ဗကဆုတော်လောကတရားမှမြားဘူးယုတ္တိနည်းဆိုနာယုတ္တိကသတ္တမတဝနာကုတ္တပုဗ္ဗကဆုတော်လောကတဏ္ဍာရီပြဆံမမမေတ္တာစေတနာပြင်ပြကြပို့ချပြရသတ္တမတေတ္တကုတ္တပုဗ္ဗကဆုတော်လောကမူလရဏဗိဓမ္မာတဏ္ဍမှုတိမဟာတရမဇောတိကသစ္စာဇမ္မာယိတောခိနမဒီလူမျိုးသူချင်းဤအွန်လိုင်းသင်ကြားဤနာယူနိုင်ရန်သိကြနိုင်ရန်ပြန်လည်ပို့ချနိုင်ရန်စီစဉ်ဆောင်ရွက်ပြီးတော့ဒါနတိလည်းဘောင်းနာကုသိုလ်ပို့ပါကဆုတော်လောက်အားလုံးကြကြသမျှအမြဒီတော်မူချပါကုလို့ဒါတုအားလုံးကြကြသမျှအမြဒီတော်မူချပါကုလို့ဒါတုသာဓုအားလုံးကြကြသမျှအမြဒီတော်မူကြပါကုန်လုံးသာဓုအနည်းကူဓမ္မမိတ်ဆွေများပြီးဓမ္မဒေသနာတော်ဟာ나ယူတင်ကြရတော့ကုသိုလ်ကောင်းမှုပို့ဆိုသည်မဖို့နိဗ္ဗာန်ရရကြောင့်အာကြည့်တော်မြေယာပါရမီထောက်ပံ့ကောင်းများဖြစ်ကြပါစေရှင်ကျေးဇူးတင်ပါတယ်ဆရာမ။ကျေးဇူးတင်ပါတယ်ဆရာမ။ဒီမှာကျွန်မတို့ကိုမြေကြီးကြီးကနေလို့ဒီနေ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 ့ဒီန